ဟာလေလုယာဘုရားခင်ရဲ့အချိန်တိုင်းကောင်းကိုပြင်ဆင်ပေးတဲ့ဘုရားနာမှာတာယေပုံကြည့်ပါစေဆိုတော့ဒီမနေ့ပိုင်းမှာကျွန်မတို့နှုတ်ကပတ်တော်ကိုအတူတကွလေ့လာရအောင်လို့ဆိုတော့ကျွန်မလည်းမနေ့ညကတည်းကနေဘုရားခင်ကိုမေးတယ်ကိုရောအဓိကဘာပဲအကြောင်းအရာကိုဝေငှရမလဲပေါ့နော်ဆိုတော့ကျွန်မရဲ့အသက်တာအတွက်လည်းစိန်ခေါ်မှုတစ်ခုဖြစ်တယ်ကောင်းချီးဖြစ်မယ်လို့လည်းယုံကြည်ပါတယ်လို့အရောက်စတိုင်းပေါ်မှာဘုရားကောင်းချီးပေးပါစေဆိုတော့ဖယားခင်ကကျမတို့အရာခတ်သိန်းကိုဖန်ဆင်းတဲ့ထဲမှာဖန်ဆင်းထားတဲ့အရာတွေကတခါတလေကျရင်ကျမတို့တွေကဘသူအတွက်လဲလို့မေးချက်စတန်းဆိုရှင်ကျမတို့ကအားလုံးဟာကိုယ့်အဖို့ငါအတွက်ဖြစ်တယ်အရာခတ်သိန်းဟာငါအတွက်ပဲကျမဆိုရှင်လည်းအတွေးထဲမှာပါရှိလဲဆိုရှင်ဖယားခင်ကကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတယ်ဒီကဘာဦးကျန်းတွေကိုကြည့်တဲ့ခါကျရင်လည်းအရာခတ်သိန်းကိုသူဖန်ဆင်းတယ်ဒါမဲ့အဲ့ဒီဖန်ဆင်းပြီးတဲ့နောက်ပိုင်းမှာဖန်ဆင်းတဲ့အရာခတ်သိန်းကိုဖန်ဆင်းတယ်ပြီးတဲ့ခါကျတော့လူယောက်ျားနဲ့လူမိန်းမကိုလည်းဖန်ဆင်းတယ်လူမိန်းမနဲ့လူယောက်ျားနေဖို့အတွက်အေဒင်အရက်ဖက်မှာအေဒင်ဥယင်ဆိုတဲ့အရာကိုလည်းတည်တန်းဖခင်ကလှုပ်ပေးထားသေးတယ်ဥယင်ကိုလှုပ်ပေးထားသေးတယ်အဲမှာအကောင်းဆုံးသောမြစ်တွေကိုသွဲစီပြီးတော့မှလိုလေသိမရှိအောင်ကျွဲဝစွာဖခင်ကထားထားပေးတဲ့အရာလူတွေနေဖို့လူတွေကောင်းစားဖို့လူတွေကျွဲဝဖို့အတွက်ဖျားပြင်ဆင်ပေးထားတယ်ဆိုတဲ့အရာကိုနားလည်ရင်းနဲ့ဘယ်တဲ့ကိုလွဲသွားမိတယ်လဲဆိုရှင်ဘယ်ရမဆိုငါပဲအကောင်းဆုံးသက်ရှင်ဖို့ငါအတွက်ဖြစ်တယ်ငါအတွက်ဖြစ်တယ်လို့နေရင်းနဲ့တွေးရင်းနဲ့အတွေးလေးတွေချော်ရင်းချော်ရင်းနဲ့နောက်ဆုံးမှာဖျားရဲ့သတ်မှတ်ထားတဲ့လမ်းဖျားပြင်ဆင်ပေးထားတဲ့လမ်းတဲကနေပေါ်မှာမတိမတာလေးလွဲလို့လွဲသွားမှကိုမတိပဲနဲ့နေခဲ့တဲ့နေ့ရက်ပေါင်းများစွာရှိတာဖြစ်တယ်ဆိုတော့မင်းညကဒီရှင်ယောဟန်ခရစ်ဝင်အခန်းကြီး7အပိုင်ငယ်18တဲမှာခဏလေးကြည့်ရအောင်နော်ရှင်ယောဟန်ခရစ်ဝင်အခန်းကြီး7အပိုင်ငယ်18တဲမှာအတူတူဖတ်ရအောင်နော်ဖျားသခင်ကိုအဘယ်သူများမပြင်းစဘူးတော်လဲခမဲတော်ဤရင်ခွင်၌ရှိသောတပါးဒီသောသားတော်သည်ဖျားသခင်ကိုထင်ရှားစေတော်မူပြီးနောက်ခေါက်ကျွန်တော်တို့ပြန်ဖတ်ရအောင်ဖျားသခင်ကိုအဘယ်သူများမပြင်းစဘူးတော်လဲခမဲတော်ဤရင်ခွင်၌ရှိသောတပါးဒီသောသားတော်သည်ဖယားခင်ကိုထင်ရှားစေတော်မူပြီဆိုတော့အသက်တာထဲမှာအဲ့ဒီရဲ့အောက်ပိုင်းမှာဂျမ်းပိုက်တွေလာလိမ့်မယ်နောက်ခုကျွန်တော်တို့ဆက်ဖတ်ရအောင်ဟေရှာယ53အပိုင်ငယ်9ကိုဖတ်ရအောင်ဟေရှာယ53အပိုင်ငယ်9ကိုနည်းနည်းလေးစောင့်ပေးရအောင်လို့ဖတ်ရအောင်ငါနာမဖြစ်သမုတ်တော်သူငါဤဘုံအတရေဖို့ငါဖန်ဆင်းပြုပြင်၍အေကန်စင်စစ်လှုပ်ပြီးတော်သူအပေါင်းတို့ကိုဆောင်ခဲ့လောဟုငါပြောမည်တဲ့ဆိုတော့ဒီထဲမှာလဲငါနာမဖြစ်သမုတ်တော်သူတဲ့ငါဤဘုံအတရေဖို့ငါဖန်ဆင်းပြုပြင်၍အေကန်စင်စစ်လှုပ်ပြီးတော်သူအပေါင်းတို့ကိုလို့ပြောထားတာဖြစ်တယ်ဆိုတော့ကျမတို့ကိုဖခင်ကဖန်ဆင်းထားခြင်းရဲ့ရည်ရွယ်ချက်နံပါတ်1သူ့အဖို့ဖြစ်တယ်အာမင်သူအဖို့ပဲဆိုတော့ခုနကတော့ငါဖယားခင်ကိုအဘယ်သူမျှမမြင်စဘူးတော်လဲခမဲတော်ဤရင်ခွင်၌ရှိသောတပါးတည်သောသားတော်သည်ဖယားခင်ကိုထင်ရှားစေတော်မူပြီလို့ပြောထားတာဖြစ်တယ်ဆိုတော့လောကမှာကျမတို့ရဲ့အသက်ရှင်တဲ့အခါမှာယေရှုတရားရဲ့အောက်ထဲမှာကျမတို့သွားတယ်မှန်တယ်ကျမတို့မစိုးစားနိုင်ဘူးကျမတို့မလုံနိုင်ဘူးကျမတို့အကျင့်မကျင့်နိုင်ဘူးကျမတို့ဟာမြေမှောက်တက်တက်ဖြစ်တယ်အဲ့ဒါကြောင့်မို့လို့ယေရှုခရစ်တော်ဖျားပြည့်ညတ်တရားကိုအတိုင်းကိုကျမတို့မလိုက်လျှောက်နိုင်ဘူး။ဒါကြောင့်မလို့ဘုရားခင်ကသူ့ရဲ့တပါးတည်သောသားတော်ယေရှုခရစ်တော်ဘုရားကိုဒီလောကကိုဆေလွတ်ပြောမှကျမတို့မကျင့်နိုင်သောအရာကျမတို့မကြိုးစားနိုင်သောအရာအလုံးတွေယေရှုခရစ်တော်ဘုရားကလက်ဝါးကားတိုင်းမှာလှုပ်ပေးသမျှအရာအဖြစ်ကျမတို့ဒီအပြစ်တရားနဲ့ဒီမကျင့်ချနိုင်သောအရာတွေတက်ကလွတ်မြောက်ရုံမကဘဲနဲ့အပယ်ငရဲတက်ကလည်းလွတ်မြောက်တယ်ဆိုတဲ့အရာယေရှုခရစ်တော်ဘုရားရဲ့လက်ဝါးကားတိုင်းကတက်တည်ထူပေးခဲ့ပြီဖြစ်တယ်အာမင်ဆိုတော့အဲ့တက်တည်ထူပေးတဲ့အရာပေါ်မှာဘာမဆိုကျမတို့တွေကယေရှုတရားရဲ့အောက်မှာသွားရင်နဲ့ဘယ်အပိုင်းကိုမေ့သွားတတ်တယ်လဲဆိုရှင်ဖယားခင်ရဲ့ဘုန်းကိုထင်ရှားဖို့အလိုရှိသောအပိုင်းကိုကျမတို့မေ့တတ်သွားကြတာဖြစ်တယ်ယေရှုတရားကကျမတို့ရဲ့အသက်တာကိုသူ့ရဲ့ဘုန်းကိုထင်ရှားဖို့အတွက်ယေရှုတရားကကျမတို့ရဲ့အသက်တာကိုပြုပြင်ပြောင်းလဲပေးနေတာဖြစ်တယ်အာမင်ဘာကြောင့်လဲဆိုရှင်ဖယားခင်ကိုဘယ်သူမှမမြင်ဖူးဘူးတဲ့ဒါပေမဲ့သူ့ရဲ့ခမဲတော်ရဲ့ရင်ခွင်နဲ့ရှိတော်တပါးတည်သောသားတော်ကတော့ဖယားခင်ကိုထင်ရှားစေတယ်တဲ့
ဘသူကမှလည်းဒီကမ္ဘာလောကကြီးထဲမှာကျမတို့ဧဝံဂေလိသွားရင်လည်းကြုံရပါတယ်ဘယ်မှာလဲအဲ့ဒီဖခင်မြင်လဲမမြင်ဘူးပဲနဲ့နောက်ပါမှကျမဒီရခိုင်လို့ဧဝံဂေလိဝင်ငှားတဲ့အချိန်မှာရခိုင်စကားနဲ့ဝင်ငှားတဲ့အချိန်မှာလူသိမ့်ချီချီကြတယ်ဒါပေမဲ့အောက်မှာရခိုင်လို့ကျမကိုဆဲရင်နဲ့ရေးတဲ့အရာကဘလို့ရေးတယ်လဲဆိုရှင်အဲ့ဒီဖခင်ဘယ်မှာလဲအဲ့ဒီဖခင်ဘယ်မှာမြင်ဘူးလို့လဲအဲ့ဒီဖခင်ရှိတာကိုလက်တွေ့ပြအဲ့ဒီဖယားဘယ်မှာလဲမင်းပြောနေတဲ့ဖယားဘယ်မှာလဲဆိုတော့မှမြင်လဲမမြင်ဘူးပဲနဲ့ဘာဒိဋ္ဌိအယူလဲဆိုတော့မှရခိုင်လိုကျမကိုကောင်းကောင်းပြန်ရေးတယ်ဆိုတော့ဒီကနေ့ဖယားခင်ကကျမရဲ့အသက်တာကိုအဘယ်သူမြတ်ဖယားခင်ကိုဘယ်သူမြတ်မမြင်ဘူးပဲမဲ့ကျမရဲ့အသက်တာတဲကနေပေါ့မှဖယားရှိချောင်းကိုလူတိုင်းကသိဖို့အတွက်ဒီနေ့ကျမတို့ကိုဖယားဖန်ဆင်းတာဖြစ်တယ်အာမင်အာမင်အာမင်ဆိုတော့ကျမအဲ့ဒီဟာတိုင်းကိုစဉ်းစားတိုင်းကိုယ်ရောဘုံမတင်ရှားနိုင်တဲ့အသက်တာထဲမှာခဏခဏအသက်ရှင်ရတယ်လူတွေကကျမတို့ရဲ့အသက်တာကိုကြည်ချင်းအားဖြင့်မင်းတို့ဖယားဘယ်မှာလဲလို့ခဏခဏမေးခွန်းထုတ်ခံရတယ်ဒါမှဒီတန်းမှာတော့သူ့ရဲ့သားတော်ကတဲ့သူ့ခမဲတော်ရဲ့ဘုံကိုလည်းထင်ရှားစေပြီးတဲ့နောက်တော့မှခုနကဟေရှာ43ထဲမှာငါနာမဖြစ်သမုတ်တော်ငါဤဘုံအသက်ရေဖို့ငါဖန်ဆင်းပြုပြင်၏အေကန်စင်စစ်လှုပ်ပြီးတော်သူအပေါင်းတို့ကိုဆောင်ခဲ့လောဒီနေ့ Israel လူမျိုးတွေကိုပဲပြောတာမဟုတ်ဘူး။ဘုရားခင်ကကျမတို့ကိုလည်းစကားပြောနေတာဖြစ်တယ်။အာမင်။ဆက်ကသူ့ရဲ့ဘုံအသရေပို့ငါဖန်ဆင်းပြုပြင်တယ်တဲ့။နောက်တစ်ခုကကြတော့ပိုက်ငယ်23ထဲမှာဟေရှာ43အပိုက်ငယ်23ထဲမှာလည်းဖော်ပြပေးသေးတာဖြစ်တယ်။ခဏလေးကြည့်ရအောင်အဲ့ဒီဟာလည်းနော်။ဆိုတော့ဖတ်ရအောင်။ကိုအဖို့ငါဖန်ဆင်းသောထိုလူမျိုးသည်ငါဤဂုံကျေးစုကိုပြရလိမ့်မည်တဲ့။ဘသူအဖို့လို့ပြောလဲ။ငါအဖို့တဲ့ကိုအဖို့တဲ့ငါဖန်ဆင်းသောထိုလူမျိုးသည်ငါဤဂုံကျေးစုကိုပြရလိမ့်မယ်ဘုရားခင်ကဒီကနေ့ကျမတို့ကိုရွေးနှုတ်တာဘုရားခင်ကကျမတို့ကိုဒီကနေ့ကယ်နှုတ်တာဘုရားခင်ကကျမတို့ကိုဒီနေ့အသက်ရှင်စေသောအသက်တာကျမတို့ကိုရွေးနှုတ်တော်မူသောအစီအစဉ်ကဖန်ဆင်းတဲ့အစီအစဉ်ကဖန်ဆင်းထားခြင်းရဲ့ရည်ရွယ်ချက်ကဘာအတွက်လဲဆိုရှင်သူ့ရဲ့ဂုံကျေးစုကိုပြဖို့အတွက်ဖခင်ကကျမတို့ကိုဖန်ဆင်းထားခြင်းဖြစ်တယ်အာမင်အာမင်ဒါကြောင့်ကျွန်ုပ်တို့ဒီဖခင်အဖို့ဖန်ဆင်းခြင်းကိုခံရတယ်ဒါကြောင့်သူ့ရဲ့ဂုံကျေးစုကိုဒီနေ့ကျမတို့ရဲ့အသက်တာအပြည့်ဖခင်ကထင်ရှားဖို့လိုတာဖြစ်တယ်ဒါမဲ့လူအနေနဲ့ကျမတို့စဉ်းစားမယ်ဘယ်လိုများထင်ရှားမလဲလူတဲကလူပဲဘယ်လိုများဖြစ်နိုင်မလဲငါတို့လည်းအမှားနဲ့မကင်းဘူးပဲဒါမဲ့နှုတ်ကပတ်တော်ဟာဖောက်ပြန်ခြင်းမရှိဘူးနှုတ်ကပတ်တော်သည်ထက်သောအရာဖြစ်တယ်တကိုးနဲ့ပြုတ်ပြင်ပေးနိုင်သောအရာဖြစ်တယ်အာမင်ကျမတို့ရဲ့အသက်တာထဲမှာအံ့ဩစရာကောင်းတာကယေရှုခရစ်တော်ဘုရားကကယ်နှုတ်ခြင်းယေရှုကိုပြုတော်မှလက်ဝါးကားတိုင်းမှာပေးဆက်ခဲ့ပြီလို့သူဟာပြန်တော့မှရှင်ပြန်ထမြောက်ပြီးတာနဲ့ကျမတို့ကိုမိဘမဲ့ကဲတို့လဲစွန့်ပစ်သွားတာမဟုတ်ဘဲနဲ့ကျမတို့အတွက်တန်ရှင်းသောဝိညာဉ်ဘုရားကိုတောင်းခံထားတော့မှဝိညာဉ်တော်ကိုစေလွတ်ပေးဖို့တောင်းဆိုထားတော့မှဝိညာဉ်တော်ရောက်လာတဲ့ခါမှာထိုတန်ရှင်သောဝိညာဉ်တော်ဖခင်ကကျမတို့ရဲ့ဘဝအသက်တာကိုဥဆောင်ဖို့လို့ဖခင်ရဲ့ဘုံကိုသူကထင်ရှားစေတဲ့ကဲ့သို့သူ့ရဲ့ဘုံကိုထင်ရှားဖို့လို့ငါကျမတို့ရဲ့အသက်တာထဲမှာတန်ရှင်သောဝိညာဉ်တော်ဖခင်ကိုပေးတဲ့ဖခင်ဖြစ်တယ်အာမင်ဒါကြောင့်နေ့ရက်စဉ်တိုင်းအသက်တာထဲမှာဖခင်ရဲ့ဘုံကိုထင်ရှားဖို့အတွက်တန်ရှင်သောဝိညာဉ်တော်ဖခင်လိုအပ်ပါတယ်ကိုရောကိုလိုအပ်ပါတယ်ကိုရောနဲ့အတူဖြတ်သန်းပြရစေကိုရောနဲ့အတူတူခြေလှမ်းလှမ်းပြရစေထိုဝိညာဉ်တော်ကကျမတို့ကိုအပြစ်ကိုပြမယ်ထိုဝိညာဉ်တော်ကအပြစ်ကင်းစင်ကြောင်းကိုလက်သက်သေးထူမယ်ထိုတန်ရှင်သောဝိညာဉ်တော်ဖခင်ကတမန်တော်ရဲ့လမ်းရဲ့အစ်စ်တဲကိုသူပို့ဆောင်ပေးမှာဖြစ်တော့တဲ့ကြောင့်ကျမတို့ရဲ့အသက်တာသည်ဖခင်ရဲ့ဘုံထင်ရှားဖို့အတွက်အင်မတန်မှလွယ်တော်အသက်တာဖြစ်ဖို့တန်ရှင်သောဝိညာဉ်တော်ဖခင်ကိုပေးထားပြီးသားဖြစ်တဲ့အာမင်အာမင်ဒါကြောင့်ကျမတို့အသက်တာထဲမှာကိုဟာနဲ့ကိုတော့မလွယ်ပါဘူးဘုံထင်ရှားဖို့အတွက်ကိုဟာနဲ့ကိုတော့ကြိုးစားဖို့တော့မလွယ်ဘူးလူဖြစ်တယ်ကျိုးစားဖို့မလွယ်လို့ပဲယေရှုကိုဒီလောကကိုဆေလွတ်ပေးခဲ့ရတာဖြစ်တယ်။ဒါမဲ့ကျမတို့မှာအံ့ဩဖို့ရာလျှို့ဝှက်ချက်တစ်ခုခမဲတော်နဲ့ယေရှုရဲ့အစီအစဉ်တစ်ခုကတန်ရှင်သောဝိညာဉ်တော်ဖခင်ကိုဆေလွတ်ပေးခြင်းဝိညာဉ်တော်ရဲ့ကူညီမဆာခြင်းဝိညာဉ်တော်ရဲ့နှစ်သိမ့်ပေးခြင်းတန်ရှင်သောဝိညာဉ်တော်ဖခင်ရဲ့လမ်းပြခြင်းတန်ရှင်သောဝိညာဉ်တော်ဖခင်ကယေရှုဟာဘသူဖြစ်တယ်ဆိုရဲတမန်တော်ကိုပြဖို့အတွက်ဒီနေ့တန်ရှင်သောဝိညာဉ်တော်ဖခင်ကျမတို့စီကိုလာရခြင်းကဘုသူရဲ့အသက်တာကိုထင်ရှားဖို့အတွက်လေယေရှုခရစ်တော်ဘုရားရဲ့ဘုန်းကိုပြန်ထင်ရှားပေးဖို့အတွက်ဖြစ်တယ်အာမင်အာမင်ဒါကြောင့်တခါလေကြာရင်ယုံကြည်သူဖြစ်ရင်းနဲ့ရှုံးသလားလို့ခံစားမိတယ်
သူရဲ့အသက်တာကိုကြည့်ပြောမှငါစိတ်ငက်တယ်လို့လူတွေကကျွန်မတို့ရဲ့အသက်တာအားဖြင့်ကိုယ့်ရဲ့ဘုန်းကိုဘယ်လောက်များရှုတ်ချစီမိခဲ့ပြီလဲဒီတယောက်ရဲ့အသက်တာတစ်ခေါက်ဆယ်မှပရိသတ်ကပြောဖူတယ်သူရဲ့သမီးအငယ်မလေးထင်တယ်ဆိုတော့เจ้าမှာတငယ်ချင်းတွေနဲ့နေရင်းနေရင်းနဲ့သူရဲ့ကလေးတွေကသူရဲ့အသက်ရှင်မှုကိုကြည့်ပြောမှအဲ့ဒီသူကိုးကွယ်တဲ့ဖခင်ကိုလိုက်ပြီးတော့မှကိုးကွယ်တင်တယ်လို့သူတို့ဟာငယ်သောအတန်းငယ်လေးဖြစ်ပေမဲ့အဲ့ဒီကလေးမလေးရဲ့သူတငယ်ချင်းနောင်ကင်ဖြစ်လိုက်မယ်သူကိုးဝယ်တဲ့ဖခင်ကိုငါလည်းလိုက်ကိုးဝယ်တင်တယ်လို့ပြောဖူတယ်တဲ့ဆိုအဲ့ဒီကလေးလေးကဖခင်အသက်ရှင်တယ်လို့သူပြောချင်မှပြောတတ်လိုက်မယ်ယေရှုခရစ်တော်ဖခင်ရဲ့အကြောင်းကိုလည်းသူကကနနာပြောချင်မှပြောတတ်လိုက်မယ်ဒါပေမဲ့သူသည်သူ့ရဲ့အသက်ရှင်မှုအပြင်ဖခင်ရဲ့ဘုန်းကိုထင်ရှားစေခဲ့တာဖြစ်တယ်အာမင်အာမင်ဒီလိုမျိုးပဲကျမလည်းအိမ်မှာကျမရဲ့ကလေးတွေကြောင်းသက်တဲ့အခါမှာအဲ့ဒီကျမအလက်မကကြောင်းသက်နေနဲ့သူ့တငယ်ချင်းတွေကခဏခဏပြောတယ်တဲ့နင်ကိုးဝယ်တဲ့ဖယားကိုငါလည်းကိုးဝယ်တင်တယ်နင်ကိုးဝယ်တဲ့ဖယားကိုငါလည်းကိုးဝယ်တင်တယ်ဆိုမှခဏခဏအဲ့ဒီလိုမျိုးပြောတာဖြစ်တယ်တဲ့အာမင်ဆိုကလေးတွေရဲ့အသက်တာထဲမှာတော့သူတို့ရဲ့နေထိုင်မှုဥမာအိမ်မှာလည်းမိဘတွေကတော့ပြောတော့ပြောတယ်ဥမာစာမတက်တဲ့ကလေးကိုဆိုရှင်နဲ့ဆွဲခေါ်လိုက်ဘာလို့လဲဆိုရှင်ចောင်းတចောင်းမှာကိုတယောက်တည်းတော်လို့မရဘူးចောင်းတចောင်းမှာကိုပဲပေါက်မြောက်နေလို့မရဘူးဥမာမုတ်တကူကူစားတယ်ဆိုရှင်လည်းဘေးကတငယ်ချင်းကိုမျှကျွေးတတ်ဖို့အဲ့ဒီအရာတွေကိုတင်ယူလိုက်အဲ့လိုမျိုးတော့သူတို့ခဏခဏပြောတယ်ဆိုတော့သူတို့ကလည်းလှုပ်တယ်ထင်တယ်နောက်ဆုံးကျတော့သူကိုးဝယ်တဲ့ဖယားကိုလိုက်ကိုးဝယ်ခြင်းနဲ့ဆိုတာသမီးရဲ့အသက်တာကိုကြည်ချင်းအပြည့်ဖယားရဲ့ဘုန်းကိုထင်ရှားခဲ့တာဖြစ်တယ်အာမင်ဆိုတော့အဲ့ဒီအရာကိုပြန်စဉ်းစားကြည့်တဲ့အခါကျတော့အိုးဖယားတခင်ကိုတော့ယနေ့ထိတိုင်အောင်ဘသူကမှမြင်ဖူးမှာမဟုတ်ဘူးဒါမဲ့ကျမတို့အားဖြစ်တော့လူတွေကဖယားကိုမြင်လို့ရတယ်အာမင်ကျမတို့အားဖြစ်တော့သင်ကိုရွယ်ကြွယ်တဲ့ဖယားကိုငါကိုကိုွယ်ချင်လိုက်တာသင်ရဲ့မျက်နာကအမြဲတမ်းရွှင်လန်းတာပဲသင်ကိုကြည့်ရတာအပူပင်မရှိတဲ့ရုပ်ပဲကျမတို့လည်းဖယားကြောင့်မှဒီဖယားကြောင့်မှတခါလေကြာရင်စဉ်းစားကြည့်မိတယ်လာစာကိစ္စတော့မပြောတော့ဘူးနော်အမှုတော်ဆောင်တွေလည်းအများများလာတယ်68ယောက်ဆိုတော့ဟိုတနေ့ကတော့ဆရာကရေရင်ရေရင်နဲ့2ယောက်ပျောက်ကြတယ်ကျမတို့အုပ်စုတွေရေကြတာအမှုတော်ဆောင်တွေ2ယောက်ပဲမှလဲ2ယောက်ပဲမှလဲဆိုတော့ဒါပေမဲ့ကျမဆိုအမျိုးသားကကျမနဲ့အတူတူနေတယ်ဟိုတုန်းကသူကဘိန်း16နှစ်လုံးရှူခဲ့တဲ့အတွက်ကြောင့်သူ့ရဲ့ဒေသကိုမလွတ်ရဲတော့ဘူးမိဘတွေကခေါ်ပေမဲ့မသွားရဲဘူးဒါမဲ့ဖျားရဲ့အကြံစီကဘယ်လိုမျိုးအကြံစီလဲဆိုရှင်ဒီရန်ကုန်မှာကျမအမှုတော်ဆောင်ခြင်းတယ်အမှုတော်ဆောင်ခြင်းတော့တကြောင်ကျမအမျိုးသားလည်းနေတယ်ဒါမဲ့ကျမရဲ့လှစာအချိန်နဲ့ကျမရဲ့အမျိုးသားနဲ့ကလေး3ယောက်ကိုတာဝန်ယူဖို့မလွယ်ဘူးကျမမှာမိခင်ကြီးတယောက်ရှိတယ်အသက်80နှစ်ရှိဆိုတော့ဒီ3ယောက်အားလုံး3 6ယောက်ဒီ6ယောက်စားဝတ်နေရေးအတွက်ဘလို့အသက်ရှင်မလဲဆိုတဲ့အကြောင်းကိုဟိုတုန်းကခဏခဏပြဿနာလုပ်တတ်တယ်။ဟိုကျမလည်းဒီမှာဝင်ငှားရင်းနဲ့ပြောဖူတယ်ထင်တယ်။ချက်ဖတ်သွန်မမိုးလင်းတယ်ငါယောက်ျားအလုပ်လုပ်။ချက်မသွန်လို့မိုးမလင်းဘူး။ဒါကြောင့်ကျမရဲ့လှစာကိုမမျော်နဲ့။ကျမကအိမ်ကနေဒီကိုလာတဲ့လမ်းစိတ်တွေနဲ့ပြီးပြီ။ကလေးတွေကျူရှင်စိတ်တွေရှိတယ်။ចောင်းကိုယူသွားမဲ့ပတ်စံလိုတဲ့အိမ်မှာမနဲ့မိုးလင်းရင်သူတို့ပါစပ်ဟပြီ။ဒါကြောင့်မလို့မမျော်နဲ့ချက်ဖတ်သွန်မမိုးလင်းတာဆိုတော့မှကျမသူ့ကိုခဏခဏပြောတော့နောက်ဆုံးရလာတဲ့အဖြေကဘာရလာလဲဆိုရှင်ဖျားခင်ကချက်ဖတ်သွန်လဲမိုးမလင်းချက်မသွန်လဲမိုးမလင်းငါလင်းစီမလင်းတယ်တဲ့အဲ့မှာသူ့ကိုကျမဘာမှပြောလို့မရတော့ဘူးအဲ့ဒီအချိန်မှာကျမပြောချင်တဲ့အရာဒီဖက်လိုင်းကိုပြန်ရောက်သွားတယ်အိမ်ထောင်ရေးလိုင်းကျမတို့အမှုတော်ဆောင်တွေကဖျားเจ้าလာတယ်အယံပျော်ကြတယ်တယောက်နဲ့တယောက်စားတာလည်းရှိတယ်နောက်တာလည်းရှိတယ်ဒါမဲ့ဒီအမှုတော်ဆောင်အယောက်90ကျော်ကဘာလို့ချစ်ကြတာလဲကျမဆိုတစ်ချိန်လုံးအစခံရလွန်းလို့တစ်ခေါက်ဆိုဆူတောင်းဖို့လဲဆရာနှစ်ယောက်ကိုမြင်ကတ်လို့ဘလို့ပြဆူတောင်းဖို့လဲဆိုရှင်ဖျားခင်အဲ့ဒီလူကရမ်းမုန်းတင်တယ်ဒါကြောင့်မုန်းနိုင်တဲ့ခွန်အားပေးပါလို့ဆူတောင်းတာချစ်နိုင်တဲ့ခွန်အားပေးပါလို့ကျမမတောင်းတော့မုန်းနိုင်တဲ့ခွန်အားပေးပါလို့မချစ်ကျင်တော့ဘူးလို့အဲ့ဒီအချိန်မှာကျမဆူတောင်းရဲဘာပေါ်လာတယ်လဲဆိုအိုးလို့ဒါပေမဲ့မုန်းတလားဆိုမုန်းလို့မရဘူးကြီးရင်ကြီးနဲ့တကူကူလေးနဲ့လာစကားပြောအရင်ချစ်စရာကောင်းသွားပြန်ရောအဲ့လိုမျိုးဖြစ်တဲ့ကကြတော့အိုးလို့ဒီအရာတွေဒီအမှုတော်ဆောင်90ကျော်က
တယောက်နဲ့တယောက်ပျော်ကြတယ်မနှံ့ပုံးလင်းစားဆရာရှိရှိမရှိဆရာကြော်ကြော်ပြောတယ်လို့အရှိုးရှိုးတော့လာကြတာပဲဘယ်ကနေလာလို့လာမှမသိဘူးတော့ဆရာကြော်ကြော်ခဏခဏပြောဖူးတယ်အရှိုးရှိုးတော့မနှံ့ပုံးလင်းတော့ဖရဲကြောင့်ကိုရောက်လာတယ်ဒါမဲ့ဘယ်နေရဘယ်ကြောင့်ကလောင်တောင်ကနေသူပြောချင်တာကလာကြတယ်တော့မသိဘူးပေါ့ဒါမဲ့အကုန်လုံးကတော့လှလှပပလေးတွေတော့လာကြတယ်အယံပျော်ကြတယ်ဆိုဒီရာကိုကြည့်ချင်းအပြည့်ကျွန်မရဲ့အသက်တာထဲမှာယံဖြစ်မဲ့အချိန်လည်းမရှိဘူးစကားများမဲ့အချိန်လည်းမရှိဘူးအထဲမှာကဖယားခင်ရဲ့မြစ်တာနဲ့လွှမ်းချုံချင်းခံရတဲ့အတွက်ကြောင့်ဖယားရဲ့ဘုံထင်ရှားတော့အသက်တာနေနဲ့အမှုတော်ဆောင်တွေနေနဲ့ဖယားခင်ကကျွန်မတို့ကိုအလုလုသွားတာဖြစ်တာအာမင်အာမင်ဒီရာနဲ့ကျွန်မအယံချိန်တော့ရောက်တဲ့နေရာတိုင်းဆရာကတော့ပြောတယ်full gospel အကြောင်းမပြောနဲ့ full gospel ကလူတွေကိုကယ်တာမဟုတ်ဘူးကျွန်တော်အကြောင်းမပြောနဲ့ဆရာမုံတောင်အကြောင်းမပြောနဲ့ဆရာမုံတောင်ကလူတွေကိုကယ်တာမဟုတ်ဘူးယေရှုကပဲကယ်တဲ့အတွက်ကြောင့်ယေရှုအကြောင်းပဲပြောပါလို့တော့ဆရာကပြောပေမဲ့ဒီနေ့အသင်းတော်ဟာယေရှုကရွေးဝယ်ထားတာမှန်လို့ယေရှုရဲ့မြစ်တာနဲ့လွှမ်းခြုံထားတာဖြစ်တဲ့အတွက်ကြောင့်ဒီအမှုတော်ဆောင်တွေရဲ့အထဲမှာဖယားသခင်ကိုဘယ်သူမှမမြင်စဖူးပေမဲ့ဒီအမှုတော်ဆောင်တွေရဲ့အသက်တာအပြည့်ဖယားဘုံထင်ရှားနေတာဖြစ်တာအာမင်အာမင်အာမင်ဒါကြောင့်လဆာရဲ့အပေါ်မှာမဟုတ်ပဲနဲ့အိမ်မှာစားဖို့ရှိသည်ဖြစ်စေမရှိသည်ဖြစ်စေအမှုတော်ဆောင်ရတာအယံပျော်တာဖြစ်တယ်ဖခင်ကြောင့်လာရတာပျော်တာဖြစ်တယ်အာမင်ဖခင်ကြောင့်အမှုတော်ဆောင်တွေနဲ့တွေ့ရတာပျော်ကြတာဖြစ်တယ်ဟာသားတွေပျော်ကြလို့လို့အပြင်ကလူတွေကတော့မှနှုတ်မဆက်နိုင်ကြဘူးအချင်းချင်းပြောလို့ကြလို့အချင်းချင်းစကားတွေပြောပြီးတော့မှတယောက်နဲ့တယောက်စားလိုက်ပျော်လိုက်နဲ့ပျော်ရင်နဲ့အပြင်ကလူတယောက်လိုက်တော့မှကျွန်တော်တို့နှုတ်ဆက်ဖို့အတွက်လက်ကမမြတ်နိုင်တော့ဘူးအဲ့လောက်တိကိုကျွန်တော်တို့အဖွက်ထဲမှာအယံကိုပျော်ကြတာဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်ရဲ့အသက်တာကိုအပြင်တို့ကျွန်တော်တို့အေးဝင်ကလေးတွေသွားပြီဆိုရှင်လေအပြင်လူတွေကကျင်ဒါဟာယုံကြည်သူဖြစ်တယ်ဒါဟာဖခင်ရဲ့လူဖြစ်တယ်ဒါအမှုတော်ဆောင်ဖြစ်တယ်ဒါဟာယုံကြည်သူတွေဖြစ်တယ်ဆိုရဲရကိုတတ်အပ်သိချင်းခံရတော့သူတွေရှိတာဖြစ်တယ်အာမင်ဒီရအားဖြင့်ဖခင်ကသူ့ရဲ့ဘုန်းကိုထင်ရှားဖို့အတွက်ကျမတို့ကိုဖန်ဆင်းထားခြင်းရဲ့ရည်ရွယ်ချက်တွေကိုဖခင်အကောင့်ထဲပေါ်ပေးနေတာဖြစ်တယ်အာမင်အာမင်အာမင်ဖခင်နာမတော်ရဲ့ဘုန်းကြီးပါစေပြီးတဲ့ကမှာကျမတို့နောက်ထပ်ဖတ်ရအောင်ကောလောသဲအခန်းကြီး7ပိုင်ငယ်16တောင်း16ထဲမှာနော်ကောလောသဲအခန်းကြီး7ပိုင်ငယ်16ဖတ်ရအောင်နော်အကြောင်းမူအားထိုသားတော်သည်ကောင်းရင်ပေါ်မြေကြီးပေါ်မှာရှိသမျှသောယူပအရာအယူပအရာယာစပလင်ဖြစ်စေအစိုးရခြင်းတကိုးဖြစ်စေအထုံးမြတ်ဖြစ်စေအာနာဆက်ဖြစ်စေခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ထိုသခင်အားဖြင့်၎င်းထိုသခင်အဖို့လို့ငါ၎င်းခတ်သိမ်းသောအရာတို့သည်ဖန်ဆင်းလည်းဖြစ်ကြ၏တဲ့ဆိုတော့ကောလောသဲထဲမှာလည်းတသက်ထူပေးထားတယ်ဘာကြောင့်လဲဆိုရှင်ထိုသခင်ဖို့လို့ငါယေရှုအတွက်ခတ်သိမ်းသောအရာကိုဖန်ဆင်းလဲဖြစ်နေတယ်ခမဲတော်ရဲ့ဘုံကတော့ယေရှုကထင်ရှားစေပြီယေရှုရဲ့ဘုံကိုထင်ရှားဖို့အတွက်ဘသူတွေကိုဖျားဆိုင်ခေါ်လဲဘသူတွေဖျားဖန်ဆင်းလဲကျမတို့တွေကိုရွေးကောက်ထားတဲ့သားသမီးတွေကိုဒီနေ့တန်ရှင်သောဝိညာဉ်တော်ဖျားကိုပေးခြင်းအပြင်ဝိညာဉ်တော်အလုတ်လုတ်ပေးခြင်းအပြင်ယေရှုရဲ့ဘုံကိုတာ၍ထင်ရှားဖို့ဖြစ်တယ်အာမင်နောက်ခုကကျမတို့ဒီကျမပြန်စဉ်းစားကြည့်တယ်ငါအဖို့ဆိုတဲ့အရာပေါ်မှာအသက်မရှင်ဘဲနဲ့ကိုတော့အဖို့လို့အသက်ရှင်တတ်သောသူတချို့ရှိတယ်ဒီကျမ်းစာထဲမှာဥမာဘုသူတွေလဲဆိုရှင်ကပ္ပဥကျန်ခန်းကြီး22ကိုလဲခဏလေးတွားရအောင်ဒီထဲမှာဘာကွဲပြားမှုရှိတယ်လဲဆိုရှင်ငါအဖို့လို့ငါကိုငါအသက်ရှင်တယ်ငါကိုငါပဲအရေးကြီးတယ်ဖခင်ခင်ကဖန်ဆင်းရှင်ဖြစ်တယ်ဆိုတာကိုသိပေမဲ့ဖန်ဆင်းရှင်ကိုလစ်လူရှုသောလူတွေရဲ့အသက်တာဖခင်ရဲ့ဘုန်းကိုထင်ရှားဖို့အတွက်ဖခင်ရဲ့အကြံစီဟာကျမတို့အပြည့်ထင်ရှားမယ်ဆိုတဲ့အရာကိုနားမလည်တဲ့လူတွေရဲ့အသက်တာထဲမှာတော့ဘာတွေကအတိတ်ကလွှမ်းမိုးထားလဲဆိုရှင်ငါတော်တယ်ငါတတ်တယ်ငါလုံနိုင်တယ်ငါကြောင့်ဖြစ်တယ်ဆိုတဲ့အရာအများတော်ဝန်ခံမိတာဖြစ်တယ်ဒါမဲ့ဖခင်ကကိုယ့်ကိုဖန်ဆင်းတယ်ဆိုတာကိုသိတဲ့လူတွေအဖို့ဖခင်အဖို့ကျမတို့ကဖန်ဆင်းခြင်းခံရတယ်ကျမတို့ရဲ့အသက်ရှင်ခြင်းဟာဖခင်အဖို့ပဲဖြစ်ရမယ်ဖယားလိုချင်သောအသက်တာဟာဘလိုမျိုးအသက်တာမျိုးဖြစ်တယ်ဖယားကြိုက်သောအသက်တာဟာဘလိုမျိုးအသက်တာမျိုးဖြစ်တယ်ဆိုတဲ့အရာကိုအကျံစီတော်ကိုဖန်ဆင်းခံရခြင်းရဲ့အကျံစီတော်ကိုနားလည်သောသူကတော့ဤရဲ့စင်တိုင်းမှာကိုရောသမီးကိုဘာခိုင်းပါလဲကိုရောသမီးကိုဘာဖြစ်စေခြင်းတလဲက
ကိုရောရဲ့ဘုံထင်ရှားမယ်ဆိုရှင်သမီးဘလို့အသက်ရှင်ရမလဲသားဘလို့အသက်ရှင်ရမလဲဆိုပါမှာဖယားခင်ရဲ့အလိုတော်ကိုဆောင်ဖို့အတွက်ဖယားကိုကြောက်ရွံ့တော့မှာအသက်ရှင်တော်သူတွေကိုကျွန်တော်တို့တွေ့ရတာဖြစ်တယ်အာမင်ဒါကြောင့်သူတို့ရဲ့တတ်တာတွေမှာဒါငါအဖို့ဒါငါအတွက်ဒါငါရဲ့အချိန်ဒါငါရဲ့နေရာဆိုရမဟုတ်တော့ဘဲနဲ့ကိုရောကပေးပါလို့ပြောရင်ပေးတယ်ကိုရောကသွားပါလို့ပြောရင်သွားတယ် ကိုယ်ကလှုပ်ပါငါဘုံတင်ရှာဖို့အတွက်ဆိုရှင်လှုပ်လိုက်တယ်ကိုရောကခြေလန်းလန်းပါလို့ပြောရင်လှမ်းလိုက်မယ်ကိုရောဘုံတော်အဖို့ဆိုရှင်ဆိုတော့မှသူရဲ့အသက်တာဒီမိမိကိုယ်ကိုပိုင်တော့အသက်တာမဟုတ်ဘဲနဲ့ဖျားပိုင်တော့အသက်တာဖျားဖန်ဆင်းတော့အသက်တာဖြစ်တဲ့အတွက်ကြောင့်ကိုဟာကိုဘုံမခတ်ထားတော့ဘူးအလိုတော်လမ်းထဲမှာခြေလန်းလန်းလာတတ်တာဖြစ်တယ်အာမင်ဒါကြောင့်ဒီတိုင်းမှာကပ္ပ
ဗြဟံဟုခေါ်တော်မူ၍အာဗြဟံကအကျွန်ုပ်ရှိပါ၏ဟုလျှောက်လျှင်သင်သည်အလွန်ချစ်သောတယောက်တည်းသောသားဣဇက်ကိုယူ၍မောရိပြည်သို့သွားလော့ငါပြလက်တန့်သောတောင်ပေါ်မှသူ့ကိုမိရှို့ရာရစ်ပူဇော်လော့ဟုမိန့်တော်မူ၏အာဗြဟံသည်နနက်စောစောထ၍မြည်းကိုကုန်းဤတင်ပြီးလေမိမိသားဣဇက်နှင့်ငယ်သားနှစ်ယောက်ကိုခေါ်၍ယေရှုစီယာထင်းကိုခွဲပြီးမှဖျားခင်မိန်တော်မူသောအရက်သို့ထသွားလေ၏သုံးရက်မြောက်သောနေ့၌မျှော်ကြည့်၍ထိုအရက်ကိုအဝေးကမြင်လေငယ်သားနှစ်ယောက်တို့အားသင်တို့သည်ဤအရက်၌မြင်းနှင့်အတူနေရကြလောငါသည်သားနှင့်အတူထိုအရက်သို့သွား၍ကိုးဝယ်ခြင်းကိုပြုအံ့ထိုအမှုပြီးမှသင်တို့စီသို့ပြန်လာအောင်မည်ဟုဆိုလေ၏ထိုအခါယေရှုစီယာထင်းကိုယူ၍သားဤဆက်ပေါ်မှာတင်ပြီးလင်မိနှင့်ဓာတ်ကိုမိမိလက်၌ကင်လဲနှစ်ယောက်အတူသွားကြ၏သွားကြစဉ်တွင်ဤဆက်သည်အဘအာဗြံကိုအဘဟုခေါ်လင်ငါသားငါရှိ၏ဟုအာဗြံထူးလေ၏ဤဆက်ကလည်းမိပါ၏ထင်းလဲပါ၏ယေရှုစီယာဖို့တိုးတငယ်သည်အဘမှာရှိသည်ဟုမင်းလင်အာဗြံကငါသားယေရှုဆရာဖို့တိုးတငယ်ကိုဖျားခင်သည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏ထိုသို့နှစ်ယောက်အတူသွား၍ဖျားခင်မိန့်တော်မူသောအရက်သို့ရောက်ကြသောအခါအာဗြံသည်ရစ်ပလင်ကိုတည်၍ထင်းကိုခင်းပြီးလင်သားဣဇက်ကိုချီနှောင်၍ရစ်ပလင်၌ထားတင်ထားတော်မူ၏မိမိလက်ကိုဆန့်၍သားကိုတတ်ခြင်းကဓာတ်ကိုကင်ယူလေ၏ထိုအခါထာဝရဖျား၏ကောင်းရင်တမန်ကအာဗြံအာဗြံဟုကောင်းရင်ပေါ်ကခေါ်လေ၏အာဗြံကအကျွန်ုပ်ရှိပါ၏ဟုလျှောက်လင်ထိုလူလင်သည်မထီမခိုင်ထိုလူလင်ကိုမထီမခိုင်နှင့်အလင်းမပြူနှင့်တင်းသည်ဖျားခင်ကိုကြောက်ရွံ့သည်ဟုယခုငါသိ၏ကျွန်မအတိအကပြောချင်တဲ့ရယေရှုတင်တဲ့ဆိုတော့တင်းသည်တဲ့ဖျားသခင်ကိုကြောက်ရွံ့တယ်ဆိုတာငါသိတယ်တဲ့သူရဲ့ဘဝအသက်တာထဲမှာဖျားရဲ့ဂတိတော်နဲ့ဆက်ဆိုင်သောသားတယောက်တည်းကိုပိုင်ဆိုင်ရပြီမယ်။ဖယားခင်ကပြန်တောင်းတဲ့ခါမှာတချို့ဆရာတွေကပြောကြတယ်သူရဲ့တပည့်မြောက်ကိုလည်းတဲ့တောင်းထိတ်ပေါ်ကိုမခေါ်လာဘဲနဲ့အောက်မှာပဲထားခဲ့တာသူ့ကိုတားမိမှာစိုးလို့တဲ့။ဖယားခင်ကတောင်းဆိုပြီးဆိုလို့ရှိရင်ရဲရင်ပြတ်သားစွာပေးဖို့အတွက်သူဟာပြင်ဆင်ထားတဲ့အတွက်ကြောင့်သူ့ရဲ့လူမြောက်ကိုအောက်မှာပဲနေခဲ့ပါလို့တောင်းအောက်မှာထားခဲ့ပါမှာသူဒီသူ့ရဲ့သားနဲ့သူတောင်းထိတ်ပေါ်ကိုတက်ပြီးတော့မှရဲရင်စွာဖျားခင်ကိုရစ်ပူစော်ရဲတော့အာဗြံဖြစ်တယ်လို့ပြောတဲ့အရာကိုကျွန်မကြားဖူးတာဖြစ်တယ်အာမင်ဆိုတော့ဒီကနေ့အဲ့ဒီအထဲမှာဘာလို့လဲဆိုရှင်ဖျားခင်ကိုဖျားကိုရဲ့အသက်တာအတွက်ပဲအသက်ရှင်ဖို့အတွက်ဒီသားဟာလည်းငါသားပဲဒီစည်းစိမ်ဟာလည်းငါစည်းစိမ်ပဲဒီຢာတွေဟာလည်းငါလှုပ်ထားသမျှအရာပဲဒီဟာကငါဟာပဲလို့အသက်ရှင်ခြင်းနဲ့ကင်းလွတ်သောသူထဲမှာဘုသူပါတယ်လဲဆိုရှင်အာဗြံပါတာဖြစ်တယ်အာမင်အာဗြံကကိုရောကိုရောယူမယ်ဆိုရှင်ဘာယူမလဲကိုရောကခိုင်းမယ်ဆိုရှင်ဘာခိုင်းမလဲကိုရောသွားခိုင်းတင်တဲ့နယ်ပယ်ကဘယ်နယ်ပယ်လဲအမျိုးသားချင်းပေါ့ပေါ်တွေကထွက်ခိုင်းမယ်ဆိုရှင်လေကိုရောထွက်ပတ်မယ်ဒီနေရာကိုသွားပါလို့ပြောရင်လည်းသွားပတ်မယ်သူနဲ့အတူတူသူ့ရဲ့တူနဲ့အတူတူခြေလှမ်းလှမ်းတဲ့ခါကျတော့လေသူ့ရဲ့စီးစိမ်ဥစ္စာသူ့ရဲ့နယ်ပယ်တွေကိုသူတို့ရွေးယူတဲ့ခါကျတော့လေသူ့ရဲ့အသက်တာထဲမှာသူတပားကိုဦးစားပေးတဲ့ဘယ်အရာကိုရွေးယူမလဲအမြဲတမ်းသူ့ရဲ့တတ်တာထဲမှာသူ့အဖို့ငါအတွက်ငါအတွက်ဆိုတော့အရာမရှိဘဲနဲ့သူ့တပားကိုဦးစားပေးဖို့ဖခင်ရဲ့အလိုတော်ကိုဆောင်ဖို့အတွက်အစဉ်သင့်ရှိသောအတ္တတာထဲမှာဘုသူ့ကိုတွေ့ရတယ်ဆိုရှင်အာဗြံကိုတွေ့ရတာဖြစ်တယ်
ဒါကြောင့်အာဗြံသည်ဘုသူ့ကိုဖယားခင်ရဲ့အလိုတော်ကိုဆောင်ဖို့အတွက်အစဉ်သင့်ရှိတော်သူဖြစ်တော်တဲ့ကြောင့်သူဟာတဲ့ဖယားကိုကြောက်ရွံ့တယ်တဲ့အာမင်ဖယားကိုကြောက်ရွံ့တော်သူဖြစ်တယ်ဖယားခင်ခိုင်းတော်အရာကိုမလုံမိမှာကိုစိုးရိမ်နေတော်သူဟာအာဗြံဖြစ်ပါတယ်လို့ဒီလိုမျိုးပဲယောဘဝတ္ထုကိုလည်းကျွန်တော်တို့ခဏလေးဖတ်ရအောင်ယောဘတစ်ထဲမှာလည်းအပိုင်ငယ်တစ်ထဲမှာခဏလေးကြည့်အောင်နော်ဒီပုဂ္ဂိုလ်တပားလည်းတကယ်ကိုအောစရာကောင်းတဲ့သမိုင်းတည်းမှာကျမတို့အမြဲတမ်းအမြဲတမ်းသူ့ရဲ့အသက်တာအားဖြင့်သင်္ကန်းစာယူရတဲ့ပုံကိုကြီးတပားဖြစ်တဲ့ဒီယောဘလည်းယောဘအခန်းကြီးတစ်ကိုခဏလေးကြည့်ရအောင်တစ်ကနဲ့ကျမတို့ပြန်ကြည့်အောင်ဖတ်ရအောင်နော်ယောဘအမည်ရှိသောသူတစ်ယောက်သည်ဥစပြေ၌နေ၏ထိုသူသည်စုံလင်ထောင်းမှခြင်းရှိ၏ဖယားခင်ကိုချောက်ရွံ့သောသူမကောင်းသောအကျင့်ကိုရှောင်သောသူဖြစ်၏တဲ့အောက်ပိုင်းမှာဟုတ်ပြီဟုတ်ပြီဒါဆိုရပြီနော်ဆိုတော့ဒီတိုင်းမှာသူပြောလဲဆိုယောဘသည်အပေါ်ပိုင်းကပဲကျမတို့ကြည့်အောင်စုံလင်ဖြောင်းမှတ်တယ်တဲ့ပြီးတော့မှဖယားခင်ကိုချောက်ရွံ့တော်သူလည်းဖြစ်တယ်တဲ့ဆိုတော့သူရဲ့အတ္တမှာမကောင်းသောအကျင့်တွေကိုရှောင်တော်သူလည်းဖြစ်တယ်တဲ့ဆိုတော့ဒီယောဘရဲ့အတ္တထဲမှာမကောင်းသောအရာကိုလည်းရှောင်တယ်တဲ့နောက်ကကြတော့ဗာလဲဖယားခင်ကိုလည်းချောက်ရွံ့တယ်တဲ့ဖယားခင်ကိုကြောက်ရွံ့သောလူရဲ့တတတာမှာမကောင်းသောအရာကိုရှောင်ဖို့ကအစဉ်သင့်ဖြစ်တယ်။အာမင်။ဒီအရာကအရင်ချစ်စရာကောင်းတယ်လို့ပြောပေမဲ့ဖယားခင်က no လို့ပြောရင်ခါခဲ့တာဖြစ်တယ်။ဒီအရာကငါ့ဖို့အရင်တာယာလိုက်မယ်လို့အရင်ငါ့ကိုကြည်နူးစရာကောင်းတယ်ငါ့ဖို့အရင်လှပတယ်ဆိုတော့မှသူ့အတွက်ရမက်ပြေစရာဖြစ်ပေမဲ့ဖယားခင်က no လို့ပြောပြီဆိုရှင်ထားခဲ့တော့အသက်တာထဲမှာဘသူပါတယ်လဲဆိုရှင်ယောဘပါတာဒါဖြစ်တယ်။ဘာကြောင့်လဲဆိုရှင်သူရဲ့အသက်တာဒီအဝတ်မပါဘဲနဲ့သူရဲ့သားသမီးတွေဆုံးရှုံးတဲ့အချိန်မှာလဲသူပြောတယ်လောကကြီးတဲ့ဘာမှမပါဘဲလာတယ်။ဘာမှမပါဘဲနဲ့ပြန်ထွက်မယ်။ဖျားခင်တီးပေးတယ်။ဖျားခင်တီးရုပ်သိမ်းပိုင်တယ်။သူပြောချင်တဲ့အတိတ်ပဲရဲ့ဟာကဘာလဲဆိုရှင်ဖျားသခင်အဖို့ငါတို့အသက်ရှင်ရတာဖြစ်တယ်။ကိုအဖို့ကိုရှင်ရတာမဟုတ်ပါနဲ့ဖျားပြုတ်ရင်ပြုတ်တိအတိုင်းကိုနောက်တော်ကိုလိုက်ပတ်မယ်။ကိုရီးယားနောက်ကိုလိုက်ပတ်မယ်ဆိုတော့မှအသက်ရှင်ဖို့ဒီနေ့ရွေးတော်သူဟာယောဘရဲ့အသက်တာအဖြစ်လဲထင်ရှားနေတာဖြစ်တယ်အာမင်။ဒါကြောင့်မလို့သူတို့ရဲ့အထဲမှာတိနေသောအရာကမိမိသည်ဖန်ဆင်းရှင်မဟုတ်ဘူးဖန်ဆင်းခံဖြစ်တယ်။ဖျားခင်သည်ဖန်ဆင်းရှင်ဖြစ်တယ်ဆိုတဲ့အရာကိုသူကောင်းကောင်းသိနေတာဖြစ်တယ်အာမင်။ဆိုတော့ကျမတို့ရဲ့အသက်တာထဲမှာခါတယ်ကြရင်ကိုဟာဖန်ဆင်းခံရတော့သူဖြစ်တယ်ဆိုတော့သိတယ်။ဒါမဲ့ဖန်ဆင်းရှင်ရဲ့အလိုကိုဝင်ခံဖို့ကတော့အရန်ခက်ခဲတာဖြစ်တယ်။ဖန်ဆင်းရှင်ရဲ့အလိုတော်ကိုကျမတို့ဝင်ခံဖို့ခက်ခဲတာဖြစ်တယ်။ဒါကြောင့်အသက်တာထဲမှာဖယားခင်ကိုခဏခဏကျမတို့မေးခွန်းမေးတယ်။ကိုရောဘာကြောင့်ဒီလိုတွေ့ခိုင်းတယ်လဲ။ကိုရောမရှိတော့ဘူးလား။ကိုရောဘာကြောင့်ကျမရဲ့အသက်တာထဲမှာဒီလိုဖြစ်ပျက်စေခဲ့တယ်လဲ။ကိုရောဘယ်မှာလဲလို့ကျမတို့တွေကခဏခဏဖယားကိုမေးခွန်းထုတ်တတ်တာဖြစ်တယ်။ဒါမဲ့အိုးထင်းကအိုးမြေကိုသူလှုပ်တဲ့အတွက်ကြောင့်အိုးလအိုးမြတ်တွေရှိတဲ့ခါမှာအဲ့ဒီအိုးလှုပ်ခံရတော့သူကငါ့ကိုဘာကြောင့်ဒီလိုဖြစ်ပွားစေတယ်လဲလို့မေးခွန်းမေးပိုင်ခွင့်မရှိဘူး။ဖယားခင်ရဲ့အကျဉ်းစီဟာကျမတို့ရဲ့အသက်တာထဲမှာထင်ရှားခြင်းလို့ဖြစ်တယ်အာမင်။သူ့ရဲ့ဘုန်းတော်ထင်ရှားဖို့သူ့ရဲ့အကျဉ်းစီအောင်မြင်ဖို့သူ့အသက်ရှင်ကြောင်းကိုမြားစော်သောလူတွေမြင်တွေ့ဖို့သူဟာဖယားတပါးဖြစ်တယ်သစူတီးသောဖယားဖြစ်တယ်မြေကြီးပေါ်မှာလူသားအလုံးကိုဖန်ဆင်းပြီးတော့မှကောင်းရင်ပုံမှာနေရာချထားပေးဖို့အတွက်ပြင်ဆင်ပေးနိုင်သောဖယားဖြစ်တဲ့ဆွဲအရာကိုဖယားသခင်ကိုယ်တိုင်ကကျွန်တော်တို့အသက်တာအပြင်ထင်ရှားဖို့ဒီကနေ့အလိုရှိနေတာဖြစ်တယ်အာမင်အာမင်ဒါကြောင့်ကျွန်မနောက်ပြောမှဘာလို့စဉ်းစားမိတယ်လဲဆိုရှင်တစ်ချက်လောက်ကျွန်တော်တို့ကြည့်အောင်ကျွန်မလည်းပြန်ပြောမှဆက်ကတ်ရတယ်ခါတလေကြာရင်မလွယ်ဘူးလေကားနဲ့သွားပြီဆိုရှင်ဘတ်စ်ကားမှာတည်တဲ့အတိုင်းပဲကျမဆိုရှင်လည်းဒီဖះเจ้าကိုလာဖို့အတွက်3ဆင့်အိမ်ကနေလာရတာအပြည့်လောကားပေါ်တက်ရတာကားပေါ်တက်တဲ့ခါနေရရပြီဆိုမှကျမရဲ့နားမှာအဖွားကြီးတွေရောက်လာတာအဲ့ကကျောင်းကိုရောအပြည့်လောနေရကိုအရအယူခဏကိုတက်တည်နေနဲ့သူများတချို့ဆိုတစ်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 ဆိုမြန်လွန်းလို့နေရတခါတည်းတန်းပြီးရတယ်ဆိုတော့နောက်ကနှစ်ဆင့်ပြောင်းပြီးစီးရပြန်တော့မယ်ဒီဟာလေးနဲ့သက်တောင်းသက်တာလေးနဲ့ခဏလေးဒီဘတ်ကားစီးပါတယ်ဆိုမှစီးအဖိုးကြီးတယောက်ရောက်လာပြန်ဒါမှမဟုတ်ဖွားကြီးတယောက်အဲ့ဒီအချိန်မှာပေးရမလားမပေးရဘူးလားပေးရမလားမပေးရဘူးလားကိုသွားရမယ်မိုင်းကိုကြည့်နေတာလွန်ဆွဲနေတယ်ဘုရားခင်ကငါဘုံထင်ရှားဖို့လိုတယ်တဖက်ကကျကိုရောသမီးမောတယ်နော်တဖက်ကကျတော့ကိုရောနော်ဘာလို့သမီးရှိတက်တက်မှာပဲအဲ့ဒီအဖွားကြီးကလာရက်တာလဲ
တခြားဘက်မှာမှယောက်ျားလေးတွေထိုင်တဲ့ဖက်ချမ်းမှာသွားရင်ပြီးရောတခါတခြားမမြင်လဲဆောင်းလိုက်သေးတယ်အဲ့လိုပါပြောဆိုတော့လုံကဆွေးနေတဲ့ခါကျတော့ကဲကိုတို့ရဲ့ကားတိုင်းလမ်းကကိုတော်တော်ပင်ပန်းတာပဲဘာပဲဖြစ်ဖြစ်ဖယ်ပေးလိုက်ပဲအဖွားရေးလာပါအမေးလာပါထိုင်မှာအိုးအေးသမီးရေသမီးရေဆိုတဲ့ခါဘေးကလူတွေကြိတ်လိုက်သေးတယ်ငါနေရာပေးလိုက်တယ်ပေါ့လူတွေကြားကြလားပေါ့လူတွေကြားကြလားလူတွေမြင်ကြလားကျမစိတ်နှလုံးကောင်းတာပေါ့ဆိုတော့ပုံစံမျိုးလေးနဲ့တကားတဲ့နေရာတော့ပေးတယ်ကြွားလည်းကြွားချင်သေးတယ်လေဆိုတော့အဲ့လိုမျိုးပုံစံမျိုးလေးတွေနဲ့ပေးခဲ့ရတဲ့နေ့တွေရှိတယ်တကယ်တမ်းဆိုကိုတက်တောင်းတက်တာနဲ့သွားချင်ခဲ့ပါတယ်နေရာကောင်းကောင်းယူချင်ခဲ့ပါတယ်သုံးဆင်းစီးမှဒီနေရာကိုရောက်လာခဲ့တယ်ဆိုတော့ကောင်းကောင်းလေးကိုအဲ့လိုမျိုးလှမ်းလာချင်ခဲ့ပါတယ်ဒါမဲ့ဖယားခင်ကတခါလေကြာရင်သူ့ဘုံထင်ရှားဖို့အတွက်ကျမတို့ရဲ့အသက်တာကိုပေးခိုင်းတဲ့ကာလရှိတာဖြစ်တယ်အာမင်နောက်အဲ့ဒီဘတ်ကားပေါ်မှာပဲကြုံဖို့တယ်သမားတွေကလည်းသူတို့စားဖို့အတွက်တဏီကုန်အလုပ်လုပ်ရတယ်ဆိုတော့သူတို့ရဲ့ဟွာပါလဲသမင်းချိုက်တွေယူလာတယ်ခါတလေကြိုက်ရင်လဲစီတွေဘာတွေနဲ့ပေါ့အဲ့အချိန်မှာကားတဲ့ကင်ပဲကင်ပဲကင်ပဲကိုရဲ့သမင်းတွေအားလုံးစီနဲ့ရွှဲသူတို့ TV ပေါက်ကွဲရမလားကိုကင်တဲ့ဟောက်ပဲကိုဟောက်ကိုပဲအပြစ်တင်ရမလားအဲ့ဒီအချိန်မှာဘုရားခင်ကဒီသမင်းပြီးရင်နောက်သမင်းမလာတော့ဘူးလားဒီစကပ်ပြီးနောက်စကပ်မလာတော့ဘူးလားဆိုတဲ့ခါကျအော်ကိုရောဟုတ်သားပဲအဲ့ကကြပါအရွှဲသွားပါစေရတယ်ရတယ်ကိစ္စဖြစ်သူတို့ကတော့အာနာနာနဲ့တ िश ူးတွေပါတွေပေးတော့ပါတုတ်ပစ်ရှာရတယ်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 အရန်သဘောကောင်းနေတာဒါမဲ့တဖက်ကတော့ရန်ပောက်ကွဲနေတာဖယားရဲ့အတန်ကိုသာမကြောက်ဘူးဆိုရှင်တော့မလွယ်ဘူးအဲ့လိုမျိုးကိုကလည်းတကားတဲ့လက်လာပပလေးနဲ့လာချင်ပါတယ်ဆိုမှစီရွှဲတဲ့ထမိန်နဲ့လာရတာအဲ့လိုအမျိုးတွေကြုံတော့နောက်ဆိုရှင်မကင်တော့ဘူးနောက်ဆိုရှင်မကင်ပေးတော့ဘူးနောက်ဆိုရှင်မကင်ပေးတော့ဘူးဆိုတဲ့ပုံစံမျိုးနဲ့ဆုံးဖြတ်လိုက်တယ်ဒါမဲ့ဖယားခင်ကအဲ့ဒီထမိန်ပဲတစ်ချိန်လုံးဝတ်တော့မလားငါမင်းကိုမပေးနိုင်ဘူးလားဆိုတဲ့ခါမှာပြန်ပြန်တော့မှကင်ပေးရတာဖြစ်တယ်အာမင်အာမင်ဒါကြောင့်ကိုယ့်ကိုယ်ကိုညှင်းပယ်ရတော့တတ်တာဖြစ်တယ်ဖယားရဲ့ဘုန်းတင်ရှာတခါလေကျရင်အသက်တာရဲ့အသေးမွားလို့လေးလို့ပဲတင်တယ်ကျွန်မဒီမှာအာရှာလုပ်ရင်းနဲ့မပြုံးနိုင်ဘူးလေဟိုဒီစန်းစာကြောင့်တက်နေတဲ့ကာလနဲ့နယ်လက်တွေမှာအတင်းတော်မှာစတော့မှပါဝင်တဲ့ခါမှာတော့ကျွန်မကိုတယောက်ကနာမည်ပေးဘူးလေဩအန်ကယ် SP တံပေါင်သူက Airbus မိုင်းတဲ့တစ်ချိန်လုံးပြုံးတာဘာလို့လဲဆိုရှင်လာသမျှလူတိုင်းကိုလက်ဆက်နှုတ်ဆက်ကျင်တာသူတို့ကလက်ကမ်းကျင်ကျင်မကမ်းကျင်တစ်ချိန်လုံးပြုံးနေလို့အဲ့ဒါနဲ့ကျွန်မကိုအဲ့နားမှာပဲဆံမတော့ Airbus မိုင်းတဲ့ဟာကျွန်မအဲ့နာမည်ကိုရသွားတာအဲ့ရနောက်ပိုင်းကျတော့ဘယ်ဟုတ်မလဲကျွန်မက Airbus မိုင်းတဲ့ကိုမရောက်တော့ဘူးလူတွေကိုမြင်ရင်လည်းမသိသလိုနေကျင်လာတယ်မြင်ရင်လည်းထားပြီးမှနှုတ်မဆက်ကျင်တော့ဘူးအဲ့လိုမျိုးဖြစ်လာတဲ့ခါကျတော့အသက်တာထဲမှာလူတယောက်ကိုလက်ဆွဲနှုတ်ဆက်ခြင်းအပြင်အဲ့ဒီတယောက်ရဲ့ဘဝအသက်တာအတွက်ဘလောက်ထိကောင်းချီးဖြစ်တယ်လဲဆိုတဲ့အရာကျွန်မတတိမမူမူဘူး။တနေ့ကျွန်မចောင်းသားတယောက်ကចန်းစာចောင်းဆင်းပွဲကိုလာခဲ့ပါအောင်ဆရာမရေးဆိုတော့ကျွန်မလည်းလိုက်သွားတာအဲ့ဒီဖျားចောင်းကအဲ့ဒီဖျားចောင်းမှာအာရှလုံနေကြရင်းနဲ့သူတို့တွေကတော့တခြားလူတွေကိုနှုတ်ဆက်နှုတ်ဆက်တော့ကျွန်မကိုလည်းတွေ့လည်းတွေ့ရောနှုတ်လည်းမဆက်တဲ့ခါကျတော့ကျွန်မကလည်းအဲ့ဒီတခုလုံးမှာအဲ့ဒီចောင်းသားတယောက်နဲ့တည်တာအဲ့ဘဒူးမကိုကိုလက်ဆွဲနှုတ်မဆက်တဲ့ခါကျတော့အဲ့ဒီအချိန်မှာကျွန်မကောင်းဆုံးပြတ်လိုက်တယ်ကိုရောနောက်ကြရေဖះเจ้าလာတဲ့လူတွေကိုလက်ဆွဲနှုတ်ဆက်ပါမယ်အဲ့နားမှာဆက်ကတ်တာကိုရောဒီမှာကျွန်မကိုလက်ဆွဲနှုတ်မဆက်ဘူးအာရှာကောင်းကောင်းမလုပ်ပေးကြဘူးကောင်းကောင်းကျွန်မမဝဲခမ်းပေးကြတဲ့အသင်းတော်ကြည့်ပါဦးဒါပေမဲ့ကျွန်မကတော့ဖះเจ้าကိုရောက်ရင်တော့လူတွေကိုကောင်းကောင်းပြုံးပြပါမယ်ဘုရားခင်ဆိုမှအဲ့ဒီဖះเจ้าမှာပြန်ပြီးတော့မှဆက်ကတ်ပြီးလာရတာဖြစ်တယ်ဆိုတဲ့ခါလေကြာရင်ကိုယ့်ရဲ့အသက်တာနဲ့ကိုယ့်ရဲ့အပြုံးကဖယားရဲ့ဘုန်းကိုထင်ရှားစေနိုင်တာဖြစ်တယ်အာမင်ကိုယ့်ရဲ့လက်သကမ်းပေးခြင်းကလည်းဖယားရဲ့ဘုန်းကိုထင်ရှားစေနိုင်တာဖြစ်တယ်ကျမတို့ကလူတယောက်ကိုနှုတ်ကပတ်တော်ဝေငှပြီးတော့မှပဲကျမတို့ကအစီခံဖို့မဟုတ်ပဲနဲ့ကျမတို့ရဲ့လက်သကမ်းလက်ကိုကမ်းပေးခြင်းကျမတို့ရဲ့အပြုံးသပွင့်ခြွေပေးခြင်းကသူရိယအသက်တာထဲမှာနှွေးထွေးမှုဘလောက်ရတော့မှဘလောက်ပျော်တယ်လဲဆိုရဒီအရာအဖြစ်လဲဖယားခင်အလုံးလုံးတဲ့သူရဘုံထင်ရှားတယ်ဆိုတော့ကိုကောင်းကောင်းဒီနှွေးရတီမှာပဲကျွန်မကောင်းကောင်းသဘောပေါက်သွားတာဖြစ်တယ်အာမင်အခုတော့ကျွန်မလည်း Ever Smile ဆိုတဲ့နာမည်ကိုပြန်ယူရတော့မလို့ဖြစ်သွားပြီ Hallelujah Hallelujah ဆိုတော့ဖယားရဲ့သားသမီးတွေကနေထိုင်မှုတစ်ခုချင်းဆိုင်မှာဖယားရဲ့ဘုံကိုထင်ရှားဖို့အတွက်ပဲဖယားကကျွန်မတို့ကိုဖန်ဆင်းထားတယ်ဆိုတဲ့အရာကိုမေ့လို့မရဘူးဖြစ်တယ်ဆိုတော့ဒီနေ့ကျမတို့နောက်တစ်ပိုက်စံစာကိုပြန်ပြီးတော့မှကြည့်ရအောင်ကောလောသဲအခန်းကြီး2အပိုင်ငယ်930ကိုကြည့်ရအောင်နော်ကော
လောသဲအခန်းကြီး2အပိုင်ငယ်930ကိုကြည့်ရအောင်ဟုတ်ပြီအကြောင်းမူပါဖျားခင်ဤဇာတိအဖြစ်တော်ဤပြည့်စုံခြင်းအပေါင်းသည်ခရစ်တော်၌ကိုထင်ရှား၍ကျင်းဝတ်တော်မူ၏တဲ့နောက်ပြောနောက်အောက်ဖက်မှာအာမင်အာမင်ဆိုတော့ဟုတ်ပြီဆိုတော့ဒီအပေါ်ပိုင်းမှာဆိုရှင်အဲကျမက930လူဟောင်းဤအချက်နဲ့လူဟောင်းဤကိုကိုချွတ်ပယ်၍ဆိုတဲ့အပိုက်ကိုကျမပြောချင်တာအာဖျားခင်ဤဇာတိဖြစ်တော်၌ပြည့်စုံခြင်းအပေါင်းသည်ခရစ်တော်၌ကိုထင်ရှား၍ကျင်းဝတ်တော်မူ၏ဟုတ်ပြီအဲ့ဟာလည်းမဟုတ်သေးဘူးဆိုတော့နောက်တစ်ခုကိုကျမတို့ပြန်ကြည့်ရအောင်အေဖက်ခန်းကြီး4အပိုက်ငယ်23 24เอพะอคันจีเลไอ้ห่าโกแลขณะจี้อ่ะจมติห่าเลโกฉิ่งทุบิပြောပြจินาဖြစ်တယ်ဟုတ်ပြီဖတ်ရအောင်เนาะအာ27ကနေ24ထိဖတ်ရအောင်เนาะစိတ်နှလုံး27ကနေဖတ်ရအောင်เนาะအထက်ကကျင်လည်ကြသည့်အရာမှာလှည့်ဖြားတတ်သောလောဘစိတ်တို့ဖြင့်ပုတ်ပြတ်သောလူဟောင်းကိုချွတ်ပယ်၍စိတ်နှလုံးသဘောတစ်ကိုရပြီလေမှန်သောဖြောင်းမှတ်ခြင်းတန်ရှင်းခြင်းပါရမီအားဖြင့်ဖျားခင်နှင့်အတူမြဖန်ဆင်းသောလူတစ်ကိုယူတင်ဝတ်ဆောင်မည်အကြောင်းခရစ်တော်၏စကားကိုကြားနာရသည်ဖြစ်၍ဟုတ်ယေရှု၌တမာတရားရှိသည်နှင့်အညီထိုသခင်သာ၌ဤခံကြပြီတည်းဆိုမှပြောထားတာဖြစ်တယ်ဒါကြောင့်တခါလေကြာရင်ကျမတို့ရဲ့အသက်တာထဲမှာလူတစ်လို့ဖြစ်ပေမဲ့လူဟောင်းရဲ့အချင်းထဲမှာပြန်ကျင်လည်တတ်တာဖြစ်တယ်။ကာလကြာရှည်အမှုတော်မြတ်ထဲမှာဖြစ်ဖြစ်ဖခင်ရဲ့လူအနေနဲ့အသက်ရှင်ခဲ့ပေမဲ့ကျမတို့ကိုလောကအရာကလွှမ်းမိုးမှုများလာလို့လားမသိဘူး။ပြန်တော့မှအချင်းစရိုက်ဟောင်းတဲ့ကိုပြန်သွားကျင်တယ်။ပုတ်ပြတ်တတ်သောအရာဖက်ကိုပြန်တော့မှလှည့်ကျင်တယ်။လူဟောင်းရဲ့အဝတ်ကိုပြန်တော့မှဝတ်ကျင်ကြတာဖြစ်တယ်။ဒါမဲ့အဲ့ဒီအရာအလုံးကိုချွတ်ပယ်ပြီးတော့မှတဲ့စိတ်နှလုံးသဘောအစ်စ်ကိုရပြီးတော့မှခရစ်တော်ရဲ့အထဲမှာကျွန်တော်တို့ရဲ့အသက်တာပြောင်းလဲခြင်းတဲ့မှာပြန်ပြောင်းမှနီးခံဖို့လိုအပ်တာဖြစ်တယ်အာမင်အာမင်ဘာလို့လဲဆိုရှင်မသိတဲ့ကကြတော့ကိစ္စမရှိဘူးလေငါလည်းလူပဲကိစ္စမရှိဘူးလေငါလည်းလူပဲပြောမှမိမှာပေါ့ကိစ္စမရှိဘူးလေကိစ္စမရှိဘူးလေကိစ္စမရှိဘူးလေဆိုတဲ့အရာကဘုသူ့ရဲ့ဘုံကိုအယံရှုပ်ရှက်နိုင်စေတယ်လဲဆိုရှင်ဖယားသခင်ရဲ့ဘုံကိုချုပ်ရှားစေနိုင်တာဖြစ်တယ်။ကျွန်မစကားပြီလားမသိဘူး။ချုပ်ချားစေနိုင်တာဖြစ်တယ်။ဒါကြောင့်မလို့ကိစ္စမရှိဘူးဆိုတဲ့အရာကကျွန်မတို့အသက်တာအတွက်နေရင်းနဲ့ဘယ်အရာကိုကိစ္စမရှိဘူးပြောတယ်အဝတ်ဟောင်းကိုပြန်ဝတ်လေ။ကိစ္စမရှိဘူးပြောလေဇာတိဟောင်းထဲမှာပြန်သွားလေ။အဲ့ဒီအချိန်မှာကျွန်မတို့ရဲ့အသက်တာကိုလူတွေကကြည့်တဲ့အခါကျတော့ဝိညာဉ်လူလို့မမြင်တော့ဘူး။ဖခင်ရဲ့ပုံတံကိုမထင်ရှားတော့ဘူး။အဲ့ဒီခါကျအဲ့ဒီလူကိုမြင်ကြရပြီးအလကားပါပဲလေ။အလကားပဲမင်းတို့ဖခင်ဘယ်မှာလဲဆိုရဲပုံစံမျိုးနဲ့မိခွန်းထုတ်ချင်းခံရတဲ့ထက်မှာအများကြီးကျွန်တော်တို့အသက်တာအပြည့်ဖခင်ဘုံဟာလုံးဝရှုတ်ချခံရတဲ့ထက်မှာပါသွားတာဖြစ်တယ်။ဒါကြောင့်အသက်တာထဲမှာအဲ့ဒီလူဟောင်းရဲ့ဝတ်ယုံအလုံးကိုချွတ်ထားခဲ့သည့်အတိုင်းချွတ်ထားလိုက်တော့ဖခင်ကကျွန်တော်တို့ကိုအသွင်သစ်သဘောသစ်တွေကိုထည့်ပေးပြီမို့လို့အဲ့ဒီသဘောသစ်နဲ့သူဖခင်စီမှာနီးခံပြောမှကျွန်တော်တို့တာ၍ခြေလန်းလာရခြင်းအသက်တာတည်သူရဲ့ဖန်ဆင်းခြင်းရဲ့ရည်ရွယ်ချက်ကိုအကောင့်ထဲပြောမှဘုံကိုထင်ရှားဖို့အတွက်ဖြစ်တာဖြစ်တယ်အာမင်အာမင်ခါလေးတိုင်းကျွန်တော်တို့ကမသိဘူးဒီတစ်ခေါက်ကျွန်မခံစားလို့တော့မကောင်းဘူးပေါ့ဘာလို့လဲဆိုရှင်ကျွန်မရဲ့သမီးတွေကသူတို့လည်းကလေးအရွယ်ဆိုတော့အဲသူတို့ရဲ့အရွယ်လေးနဲ့ပတ်သက်ရင်နားလည်မှာပေါ့နော်နားလည်ရပါတယ်သူကအရန်အဆော့မဲ့တယ်အရန်ပျော်တယ်ဆိုတော့သူတို့တွေရောက်လာပြီဆိုရှင်လည်းအပေါ်သက်ရင်လည်းပြေးပြီးတက်လာတဲ့အချိန်ရှိတယ်ကျွန်မတို့ကသုံးလွာမှာဆိုတော့အာနဲ့တနေ့ကြတော့ကျမတို့ရဲ့အနီးနားကတယောက်ကကလေးလေးတယောက်ကအပေါ်ကတယောက်ကဘာလုပ်လဲဆိုရှင်တကားအားလုံးကိုဖွင့်ပြောမှပြေးတက်သွားတာကျမတို့ရဲ့ခန်းတကားကိုလည်းဖွင့်တမားခန်းတကားကိုလည်းဖွင့်ပြောမှတက်သွားအာနဲ့အောက်မှာအလုံလုံတဲ့အဲ့ဒီအမျိုးသမီးမိသားစုတွေကကျမရဲ့သမီးတွေပဲမြောက်ရှုံးဆိုတော့မှအဲ့ဒီကလေးတွေကလှုပ်ပါတယ်ဆိုမှပြောတဲ့ခါကျတော့ကျမမင်းလိုက်တယ်လှုပ်လားလှုပ်တယ်ဆိုရှင်နဲ့ပြန်တောင်းပါမယ်မလှုပ်ဘူးဆိုရှင်နဲ့မလှုပ်ဘူးလို့ပြောပါအဲ့လိုမေးတဲ့ခါကျတော့သူတို့ကလည်းမလုတ်ဘူးတဲ့မလုတ်ပါဘူးအမေရဲ့လို့ပြောတဲ့ခါကျတော့โอเคဒါဆိုရှင်မလုတ်ဘူးထားလိုက်တော့ဆိုတော့နောက်တစ်ချိန်ပြန်မေးတယ်အမေကလည်းမေးခိုင်းတယ်အမေကလည်းမေးတယ်ကလေးကိုမလုတ်ပါဘူးဖွားရေဆိုတော့သူ့အဖေကလည်းမေးတယ်မလုတ်ပါဘူးကလေးတွေကမလုတ်ဘူးလို့ပြောတယ်သူတို့ရဲ့တကားကိုသွားမဖွင့်ဘူးခဏခဏဆိုတော့
အာနဲ့တနေ့ကျတော့ तू ကဘာပြောလဲဆိုရှင်အဲ့ဒီကလေးကိုတွေ့ရင်တဲ့နာယာနဲ့ခေါင်းကိုဆောက်ပြီးတော့မှရိုက်ပေးလိုက်မယ်လို့ပြောတော့အယားနာတယ်ကျမသမီးများဖြစ်ခဲ့ပြီဆိုရှင်နာယာနဲ့ခေါင်းကိုအဆောင်ခံရမယ်ဆိုတော့မိခင်တယောက်အနေနဲ့ခံစားလို့မကောင်းအာနဲ့လုံများလုံမိမလားမသိဘူးလို့အဲ့ဒီစကားပေါ်မှာအယားကြောက်လာတာအာနဲ့ကြောက်လာတဲ့ခါကျတော့တနေ့ဝရန်ဒါဖက်ကနေကျမလည်းဒီလိုမျိုးနေရင်းနဲ့ဘာဖြစ်လာတယ်လဲဆိုရှင်နေရင်းနဲ့ကောင်းမတဲ့တယောက်အပေါ်တက်ကနေရှရှရှဆိုအဲတကားဖွင့်တန်ကြပြီကျမတို့တကားကိုလဲဆိုဝရန်ဒါမှာနေတော့ခြေလိုက်တော့အဲ့ကောင်းပါလေအာနဲ့ तू အဲ့ကောင်းပါလေတက်လာမဲ့အရာကိုစောင့်နေတဲ့ခါကျတော့ तू ပြန်တက်လာတဲ့ခါကျတော့ပြန်လှုပ်လိုက်ပြန်ပြီအဲ့ဒီအချိန်မှာကျမသမီးလာပါအောင်လို့အန်တီကပြဿနာကြုံတယ်သမီးလို့သမီးကိုရိုက်လည်းမရိုက်ဘူးလို့ဒီနေ့တော့သမီးကအန်တီကိုကူညီလာဖြစ်တယ်လာပါအောင်သမီးရေလို့အာနဲ့သူ့ကိုခေါ်လိုက်တာအဲ့ခေါ်တဲ့ခါအောက်ထပ်ကလည်းသူတို့လည်းတက်လာတဲ့ခါကျတော့အဲ့မှာအန်တီရေသမီးကြောက်တယ်သမီးကြောက်တယ်မဟုတ်ဘူးသမီးဖြစ်ရှင်ပေးရမယ်သမီးလှုပ်တယ်မရိုက်ပါဘူးနောက်ကျရင်မလှုပ်ဘူးလို့အောက်ထပ်ကိုပြောပေးပါလားသမီးလို့ဒီရာသမီးပဲလှုပ်ပါတယ်ဒါပေမဲ့နောက်ကျရင်မလှုပ်တော့ဘူးလို့ပြောပေးပါလားသမီးရေဆိုပြောနေတဲ့အချိန်မှာဟိုကတက်လာတော့မှကလေးလေးရဲ့ခေါင်းကိုကင်တော့မှလှေကားရဲ့တန်ဟွာနဲ့တခါတဲ့တိုင်နဲ့ဆောက်မှန်လို့လှုပ်တဲ့ခါကျတော့အေးကလေးဥပဒေရှိတယ်နော်ဆိုကျမရဲ့ဖစက်ကအဲ့လိုပြောထွက်လိုက်တာလှုပ်ချင်တိုင်းလှုပ်ခွင့်မရှိဘူးနော်ကလေးဟာမိဘတွေကိုပြန်ပြီးတော့တိုင်ခွင့်ရှိတယ်အုတ်ထင်းသူကိုမလှုပ်ပါနဲ့လှုပ်ပေးပါအောင်ဆိုအနဲ့သူကလည်းလှုပ်လိုက်တာအဲ့ဒီမိသားစုဟာယနေ့ဂျေစုတော်တက်တဲ့ကြောင့်ကျမတို့ကိုအယံချစ်သွားတာဖြစ်တယ်အာမင်အယံကောင်းကြီးဖြစ်သွားတာဖြစ်တယ်ဆိုတော့တခါလေကြရင်တော့ခံစားလို့တော့မကောင်းတဲ့နယ်ပယ်ထဲမှာရှိတယ်ဒါပေမဲ့အဲ့ဒီရဲ့ပြဿနာတွေကိုဖြေရှင်းဖို့အတွက်လူအနေနဲ့တော့ကောင်းကောင်းကျန်းကျန်းနဲ့ကင်ပေးလိုက်တယ်ဒါမဲ့အစင်ပြေမဲ့လမ်းမှာကိုယ့်ရဲ့ပတ်ဝန်းကျင်နဲ့နေဖို့အစင်ပြေတဲ့လမ်းတက်ကိုသွားဖို့ဖခင်ရဲ့ဘုန်းကိုထင်ရှားဖို့လမ်းတက်ကိုသွားဖို့အတွက်ကိုယ့်ဖက်ကပေးဆက်ရတဲ့ကာလတွေတော့ရှိတာဖြစ်တယ်။ဒါမဲ့ပေးဆက်တာနဲ့အရှုံးမရှိဘူး။အာမင်။ပေးဆက်တဲ့အရာတွေကအရှုံးမရှိဘူး။ကောင်းကြီးပဲဖြစ်တယ်ဆိုတဲ့အရာကိုဒီနေ့ကျွန်မပြောချင်တာဖြစ်တယ်။ဆိုတော့ဒီ line ဖက်တော့မဟုတ်ဘူးကျွန်မတတိယဆုံးပြောပြလိုက်မှာ။တခါလေတိုင်းကျွန်မတို့တွေကပါတဖက်ရိုက်ရင်ကြံပါတဖက်ကိုပေးရတယ်ဆိုတဲ့အရာတွေကရှုံးတယ်လို့ထင်တယ်နော်။ကျမဒီပါပြောဖို့ပြီလားမသိဘူး။ရှုံးတယ်လို့ထင်တယ်။တစ်ခေါက်ကျမရဲ့အင်ချီမောင်လင်းမင်္ဂလာဆောင်ပွဲဝတ်ဖို့အတွက်အင်ချီသွားအပ်လိုက်တာဝမ်းဆက်။ဆိုင်ကဖြောက်ပေးလိုက်တယ်။ဖြောက်ပေးလိုက်တော့ကျမကနေပေါ်မှာအဲ့ဒီဝမ်းဆက်ကိုနေပေါ်မှာသွားယူတဲ့အချိန်မှာမရှိတော့ဘူးတဲ့။အဲ့နဲ့ကျမကနေပေါ်အော်ရတယ်ရပါတယ်ဆိုမှပြောလိုက်တော့အိမ်ရောက်တော့ကိုပါကိုချတာ။စီကန်းရှိအောင်တင်ပေးရမှာ။ရောပေးလို့ပြောရမှာဘာလို့ရပါတယ်လို့ပြောသွားပြောလိုက်တာလေဒီပါဆက်ဆိုပါပါအာနဲ့ဆရာမရေးတဲ့နောက်ကြရင်တဲ့အလကားချုပ်ပေးမယ်နော်အလကားချုပ်ပေးမယ်နော်ဆိုတော့လက်ဆောင်ရထားတဲ့ထမိန်နှကွင်းရှိတယ်သွားချုပ်တာတကယ်တမ်းဆိုရှင်300ပဲယူရမှာတကွင်းကိုကျမထက်ဆင်ပေးပြီးသားဒါမဲ့600စီယူတဲ့1200ခုနကတော့ပြောသွားတဲ့ပါဆက်ကအလကားချုပ်ပေးမယ်နော်နောက်ခေါက်ကြရင်လို့ပြောတယ်ပြန်ပြောတော့မှနောက်သစစီပြန်ယူတယ်တစ္ဆာမရှိတဲ့လူကနောက်တစ်ခါတစ္ဆာရှိဖို့မလွယ်ဘူး။ဘာလို့သွားယုံတာလဲဆိုတော့မှကျမပောက်ကွဲပြန်ရော။အဲ့ဒီအချိန်မှာအမေကပင်စင်သွားထုတ်ပေးတဲ့ငါတူမကိုသွားခေါ်ဆိုသွားခေါ်ရင်းနဲ့အမျိုးသမီးတယောက်ကဆရာမရေဒီဘက်ကိုလာပါဦး။အိမ်ကိစ္စမေးချင်လို့အန်တီရေအရေးဖဲကိုလာပါဦး။အရေးဖဲမှာစကားပြောဆရာမရေလာပါဦး။နေပူတဲ့ဘက်အန်တီရေ12နာရီကျော်ပြီးအရေးထက်ကိုဒါမှနေပူတဲ့ဘက်ကိုပဲခေါ်တော့ကျမသမီးနဲ့အဲ့ဒီအမေရဲ့တူမနဲ့ကျမဝန်ကွယ်ညီမနဲ့အဲ့ဒီဖက်ချမ်းကိုသွားလက်သွားရော။ကျမသမီးနဲ့အဲ့ဒီတူမလေးကစော်ရင်စော်ရင်စော်ရင်နဲ့ခြေတော့ကိုအဲ့လိုစော်ရင်နဲ့စိန်လော့ကက်တီးတလုံးကမြေကြီးတဲကထွက်လာတာဖြစ်တယ်။အာမင်။အာနဲ့ကျမသမီးရဲ့ခြေတော့ပေါ်မှာဖနှက်ပေါ်မှာအာတဲ့ဆိုကျမအဲ့လိုကုန်တော့ဟဲ့တေးကြပြီအန်တီနောက်မှတွေ့မယ်နော်။ကျမချက်ချင်းပြန်လိုက်မှာနော်အန်တီနော်။ရေးကြည့်နေပြီနော်နောက်မှပြန်ကူညီမယ်နော်အန်တီနော်။အဲ့တော့ကိုင်းပြင်းပြင်းပြန်သွားကြ။ဟိုရောက်တာနည်းနည်းလေး brush နဲ့3,800ရတာအာမင်။ hallelujah ဒါကြောင့်အသက်တာထဲမှာတခါတလေကြရင်နေပူတဲ့ဖက်မှာကောင်းကြီးရှိတယ်အရေးဖက်မှာဒါကျမပေါ်ရင်အဲ့စိတ်မရှိဘူးကျမကတော့လာပါအန်တီရဲ့တပြေပင်ရှိတယ်ဒီနားမှာစကားပြောရအောင်ဆွေးနွေးရအောင်ဒါမဲ့ तू ကဒီဖက်ကိုလာဒီလောက်နေပူချေးချေးထဲမှာဘာလို့ခေါ်တယ်လဲဆိုတော့နားမလည်ဘူးဒါမဲ့အဲ့ဒီဖက်ချမ်းမှာစိန်ရှိတယ်ဆိုတော့ဖယားကင်တိလို့လော့ကက်တိရှိတယ်ဆိုတော့တိလို့အဲ့ဒီဖက်ကိုဖခင်ကကျမတို့ကိုဆွဲခေါ်ပေးနေတာဖြစ်တယ်။ကျမရှုံးတာအဝတ်စားဝမ်းဆက်က2000နီးပါးပဲရှိမယ်ထားလိုက်တော့။နောက်တစ်ကြိမ်ရှုံးတာလည်း600ပဲရှုံးတယ်ထားလိုက်။ဒါမဲ့ကျမရတဲ့ဟာဘယ်လောက်လဲဆိုရှင်3,800
ဒါကြောင့်တခါလေကြာရင်ကျွန်တော်တို့အသက်တာထဲမှာခရစ်တော်ရဲ့ဘုန်းကိုထင်ရှားဖို့အတွက်ခြေလှမ်းလှမ်းရတဲ့အခါမှာပေးဆပ်ရတဲ့အခါမှာကိုယ်မပေးကျင်ဘူးဒါငါအတွက်ပဲကိုတော့မဟုတ်ဘူးသမီးမခံနိုင်ဘူးဒါကျမရဲ့အသက်တာအတွက်ပဲကျမအတွက်ပဲလို့ပြောပေမဲ့ပါတစ်ဖက်လှဲ့ရိုက်ရင်ကြံပါတစ်ဖက်ကိုလည်းပေးပါအောင်မတရားသဖြင့်ခရီးတစ်တိုင်ပြုရင်နောက်တစ်တိုင်ပြန်ပြုအောင်လို့တင်းရဲ့အင်ဂျီကိုတောင်းရင်ဝိယုံပါချွတ်ပေးလိုက်အောင်ပါတစ်ဖက်ကိုရိုက်ပြီဆိုရင်ကြံပါတစ်ဖက်ဟာကောင်းကြီးအာမင်မတရားသဖြင့်ခရီးတစ်တိုင်ပြုခံရရင်နောက်တစ်တိုင်ဟာအဆနဲ့လာတော့ကောင်းကြီးအာမင်အဲ့ဒီရောက်ကိုဖခင်ကကျွန်တော်ကိုသဘောပေါက်စေလာတဲ့ခါကျတော့ဖခင်ရဲ့ကျေးဇူးတော်ကိုထူးပဲချီးမွမ်းတာဖြစ်တယ်အာမင်ဒါကြောင့်ဖခင်ကကျွန်တော်ရဲ့အသက်တာတွေကိုအသေးမွှားလေးတွေကအစသင်ပေးနေတဲ့ကာလမှာပေးဆက်ရတာလည်းရှိတယ်နာကျင်ရတဲ့အရာလေးတွေလည်းရှိတယ်ဒါပေမဲ့ဒီအရာတွေအားဖြင့်ပြန်ကြည့်မယ်ဆိုရင်ဒါဖခင်ကသူ့ရဲ့ဘုန်းကိုထင်ရှားဖို့အတွက်ကျွန်တော်ရဲ့အသက်တာအားဖြင့်လူတိုင်းကဖခင်ကိုမြင်တွေ့စေဖို့အကြောင်းဖြစ်တယ်အာမင်ဟိုဆက်ချုပ်ဆိုင်မှာဒါကျွန်မသွားစွာလိုက်ရင်သွားပြီတော်ဘရမနင်တို့စီကမ်ရှိဘာညာဆိုရှင်စိန်လောကတိလည်းရမှာမဟုတ်ဘူးဒါပေမဲ့ရပါတယ်လေရပါတယ်လေလို့ပြောဘရမအချိန်နဲ့မဟန်လို့ပင်စင်သွားထုတ်ဖို့လမ်းကြောင်းရောက်သွားတဲ့ခါကျမှဖယားခင်ကအဲ့ဒီလောကတိကိုပြင်ဆင်ပေးတာဖြစ်တယ်အာမင်ဆိုတော့ဒါကြောင့်အသက်တာထဲမှာတတိရှိသောအသက်တာနဲ့ဖယားခင်အလိုရှိတာဖြစ်တယ်အာမင်ဆိုတော့ကျွန်မဘယ်ပိုင်းရောက်သွားပြီလဲမသိဘူးဆိုတော့ခွန်အားရကြသလားဆိုတော့အချိန်ကလည်းစေသွားပြီဆိုတော့เนาะကျွန်မရက်ချင်တယ်နောက်နောက်ကြမှာခရစ်တော်ရဲ့ဘုန်းကိုထင်ရှားဖို့အတွက်ဒီကနေ့အသင်းတော်နဲ့ဖခင်ခင်လိုချင်သောဗိမာန်တော်ဟာဘာလဲဆိုရအောင်ကျွန်မဒီကနေ့ဝေငှဖို့တက်လာတာရှောလဘုံမင်းကြီးကဖခင်ရဲ့ဗိမာန်တော်ကိုတိဆောက်တဲ့အခါမှာဖခင်ခင်ကဒီဗိမာန်တော်မျိုးမှာငါမကျိန်ဝတ်ချင်တော့ဘူးဆိုပြီးတော့မှပြောပြီးတော့မှလူတွေရဲ့အแทးမှာငါကျိန်ဝတ်ချင်တယ်လူရရဲ့အထဲမှာငါဘုံကိုထင်ရှားတင်တယ်။တင်းတို့ရဲ့အထဲတင်းတို့ရဲ့ခန္ဓာကိုယ်တင်းတို့ရဲ့အထဲရဲ့ဗိမာန်တော်အားဖြင့်ငါရဲ့ဘုံကိုထင်ရှားတင်တယ်။ဒါကြောင့်မို့လို့ရှောလဘုံအားဖြင့်တည်ဆောက်ထားတဲ့ဗိမာန်တော်ကိုငါစိတ်မဝင်စားတော့ဘူး။မင်းတို့အထဲမှာရှိသောဗိမာန်တော်ဟာငါဗိမာန်တော်ဖြစ်ပါရစေ။အဲ့ဒီခါကျမှမင်းတို့ရဲ့တတ်တာကိုလူတွေကကြည့်တဲ့အခါမှာငါကိုမြင်ရလိမ့်မယ်ဆိုရဲအဓိကအချက်ကိုကျွန်မဝေငှတင်တာ။ဆိုတော့ဒီနေ့တော့အချိန်ပြည့်သွားပြီဆိုတော့အားလုံးမတက်ခဏလေးကျေးဇူးပြု၍ရပ်ပေးပါအောင်ပြန်ဆက်ကပ်ရအောင်လို့နော်အာမင်ခဏဆိုတော့ခဏလေးအားလုံးဖျောက်ကိုလက်ရမ်းပြီးတော့မှလက်မြောက်ပြီးတော့မှပြန်ဆက်ကပ်ရအောင်လို့အသက်တာအတွက်နော်ကျွန်မလက်ဆက်ကပ်မယ်အားလုံးတူတူဆက်ကပ်ရအောင်ဟာလေလုယာအသက်ရှင်ရေကောင်းမြတ်တော်မူသောအဖဖျားဂရိုရဲ့ကျေးဇူးအပေါင်းကိုချီးမွမ်းပါတယ်အဖနာမတော်သာရေးဘုန်းကြီးပါစေဂရိုတိကောင်းမြတ်သောဖျားခင်ဖြစ်တယ်ကြည်မြတ်သောဖရာသခင်ဖြစ်တယ်။အိုးကိုရဲ့ရင်ခွင်တော်ထဲမှာရှိနေသောတပါးတီသောသားတော်က။အိုးကိုရဲ့ဘုန်းကိုထင်ရှားစေတဲ့ဤသူ။သားသမီးတွေကိုကိုရဲ့ဖန်ဆင်းထားခြင်းရဲ့ရည်ရွယ်ချက်ကကိုတို့အဖို့ဖြစ်တယ်။ကိုရဲ့ကိုတို့အဖို့ဖြစ်တဲ့အတွက်ကြောင့်အိုးကိုရဲ့ဘုန်းတော်ကိုထင်ရှားဖို့သားသမီးတွေကိုကိုရွေးနှုတ်ထားတာဖြစ်တယ်ဆိုတော့ဒီနေ့နားလည်စေတဲ့အတွက်ကြောင့်ကိုကိုယေရှုအထူးတင်ရှိပါတယ်။ကိုတော့မှန်ပါတယ်။သားသမီးတွေရဲ့အသက်တာရဲ့အသေးမွှားလေးတွေကအစစကားပြောခြင်းတွေမှာအစကိုယ့်ရဲ့ဘုန်းတော်ထင်ရှားသောအသက်တာဖြစ်ဖို့ဝိညာဉ်တော်သည်တဖန်သွေးဆောင်ပေးပါလူအနေနဲ့တော့မဖြစ်နိုင်ဘူးဒါပေမဲ့ကိုယ့်ရဲ့ဝိညာဉ်တော်အားဖြင့်ဖြစ်နိုင်တယ်ဆိုတော့သားသမီးတွေယုံကြည်ပါတယ်ယေရှုပြုတော်မူပါအဖဒီနေ့နောက်ဆုံးတော့ကာလမှာလူပေါင်းများစွာကဖန်ဆင်းရှင်ကိုမသိပေမဲ့သားသမီးတွေအားဖြင့်သိရမှာဖြစ်တဲ့အတွက်ကြောင့်ကိုယ့်ကိုယေရှုတင်တယ်သားသမီးရွေးကောက်ထားသောသားသမီးတွေရဲ့အသက်ရှင်ခြင်းအသက်တာတမန်တတိရှိသောဘုရားအသက်တာတမန်တရားထဲမှာစုံလင်သောအသက်တာကိုယ်နောက်လို့ကျင်တော့ကိုရဲ့ဗိမာန်တော်အိမ်တော်ဟာတမန်တရားကိုအမိတကယ်ပြုသောအိမ်တော်ထဲကနေပေါ်မှာကိုရဲ့ဘုန်းကိုပွင့်လန်းစေဖို့လုံးကသားသမီးတွေကိုရွေးကောက်ထားတဲ့အတွက်ကြောင့်ကိုကိုယေရှုတင်နေအယောက်ချင်းစနေရဲ့အသက်တာကိုဆက်လက်ကောင်းချီးပေးပါယနေ့ပြုတော်မူသောအရာခတ်သိမ့်တွေကိုကိုယေရှုတင်နေကိုကိုများစွာသောလူတွေကမြင်တွေ့ကြပါစေကိုရဲ့ဘုန်းဟာသားသမီးတွေအားဖြင့်ထင်ရှားပါစေကိုကိုယေရှုတင်နေဘုန်းကြီးချင်းဂုံပြုချင်းတကူချင်းအားလုံးကိုပြန်လဲပြန်လဲယေရှုနာမ၌ဆုတောင်းလက်ပြန်လဲပေါ်မှာဆက်ကအနှံ့ကြပါတယ်အဖထောင်းမြတ်စွာသောဘုရားခင်အာမင်အားလုံးပေါ်မှာဖျားကောင်းချီးပေးပါစေ။